သဆိုင်သူအားလုံးမဲမင်္ဂလာပါ။အော်ဒီယိုပုံပိုင်ဆက်မှကြိုဆိုပါတယ်။ဇင်မြစာအုပ်တိုက်ကထုတ်ဝေပြီးဆရာချမ်းမြီဝင်းပါတာပြန်ရည်သားထားတဲ့ဒုက္ခမြေဘုံအပိုင်းကပတ်တူကိုတင်ဆက်ပေးပါတော့မယ်။ပြင်သစ်ပြည်ရဲ့စကိုးယာစုအွဲ့ပညာရှည်ยาวနှစ်တည်းဟာလဲမနာလိုခြင်းကင်းတဲ့အတွက်ပေါ်ပေါက်လာတာဖြစ်ပါတယ်။ပီတာဟောရဲ့စာအုပ်ထဲမှာပြင်သစ်နိုင်ငံပါရီမြို့ရဲ့အွဲ့ပညာတော်လန်ရေးအကြောင်းကိုဒီလိုရေးပြထားတယ် ตุ๊มายเย่เดอะอไดินโซยินอะคุกเคเรควิบมิゅฮา16000ปารีมิゅเน่ใต้ไม่กว่ายใต้ไม่กว่าหละบุตูเย้ท้าเดอะอไดินโซยินอะคุกเคเรควิบมิゅฮา16000ปารีมิゅเน่ใต้ไม่กว่าหละบุเตียวเน่เตียวเพิ่มมากุญญินสึกกูตคูโกอะตู่ตู่ญาต้องยินอะตัดชินจะเรอนุปัญญาเรผันนี่จะเรตีถวนมุตะคุกขุปอลาบีโซราเน่หลุไดอนุปัญญาตะมาไดฮาอยู่ตองขွယ်ชีเดอยู่แลอยู่ตองจะเร စကောရီယာစုပါရီမြို့သားတွေဟာစူပါဖန်နီးမှုကိုယုံကြည်ခဲ့ကြသူတွေပေါ့ယနေ့ခေတ်အိုင်စလန်လူမျိုးတွေဟာလည်းမျှဝေဖန်ပြီးခြင်းဆိုတာကိုယုံကြည်တယ်။အပြိုင်ဆိုင်တော့ရှိတာပေါ့ဒါပေမဲ့မနာလူစိတ်တက်တဲ့ပြိုင်တာမဟုတ်ဘူးပုတ်တိချင်းပုတ်တက်ချင်းလို့အပြိုင်အဆိုင်စူးစမ်းကြတာ။ အဲနောက်ထပ်ဒဲနိုဇာတစ်ခုတော့ထပ်ရပြီပေါ့မနာလူစိတ်မရှိခြင်းဟာပျော်ရွှင်ခြင်းဒီဇိုင်းဒီဇာကိုပေးနိုင်တယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာခလုံးခွလူဖြစ်နေတော့ဒီနိုင်ငံပစ်စီလေးစီကနေအနုပညာသမားတွေအများကြီးကိုဘယ်လိုများမွေးထုတ်ပေးနေသလဲကြာရှုံးခြင်းကြောက်ဗျလာရက်စ်ကမျက်မှန်ကိုနောက်တစ်ခါထပ်ပင့်တင်ရင်ပြောတယ်ဘလို ဟုတ်တယ်ဗျအိုင်စလန်မှာကြာရှုံးခြင်းဆိုတာကိုအစိုးအဖြစ်မမြင်ကြဘူးကျွန်တော်တို့နိုင်ငံသားတွေဟာကြာရှုံးမှုကိုလေးလေးစားစားနှိမ့်လို့ကြတယ်ဘလို့ဗျကြာရှုံးမှုကိုလေးစားတယ်ဟုတ်လားမဖြစ်နိုင်တာဗျဒီထက်ပိုရှင်းအောင်ပြောရရင်ကျွန်တော်တို့လူမျိုးတွေဟာမအောင်မြင်ပေမဲ့ရည်ရွယ်ချက်ကောင်းကောင်းနဲ့ကြာရှုံးတဲ့သူတွေကိုသဘောကျတယ်အားပေးတယ်ဘုမပြောရရင် တီတီရောအောင်မြင်တာပြက်ပြက်သားသားမလုပ်နိုင်ခဲ့လို့ပြက်ပြက်သားသားလုပ်နိုင်ရင်တော့အောင်မြင်မှာပဲဒီလိုယူဆကြတာဗျသူပြောတာကတော့ကျွန်တော်တတီတီချာချစဉ်းစားကြည့်မှပုံအတိပဲရှိလာတယ်လွတ်လက်စွာကြရှုံးခွေရှိတဲ့အခါလွတ်လွတ်လပ်လပ်ဂျူးစားလို့ရပြီကျွန်တော်တို့အမေရိကန်လူမျိုးတွေဟာလည်းကြရှုံးခြင်းကိုအတိုင်းအတာတစ်ခုအထိတော့ကျိုးစို့လက်ခံတတ်ကြတယ်ဘလို့ပဲရှုံနေခဲ့ပါစေနောက်ဆုံးမှာတော့အောင်မြင်သွားတဲ့ဆိုတော့ဇက်လန်းနေကိုပိုကြိုက်တာတော့အမှန်ပဲ အကျင့်ကျရှုံးပြီးမှနောက်ဆုံးရလာတဲ့စိတ်ကူးတစ်ခုကြောင့်အောင်မြင်သွားသောစွဥ်တီထွင်သူကြီးစာမဘောင်းများစွာအပယ်ခံရပြီးနောက်ဆုံးမှအယောင်ယဆောင်စာရေးဆရာဖြစ်လာသူစသည်ဖြင့်ပေါ့ဒီလိုဇာတ်လမ်းတွေမှာကြာရှုံးခြင်းဆိုတာအောင်မြင်ခြင်းရောက်မလာခင်ကဒင်းတွေ့စေမဲ့အမကြီးပဲအိုင်စလန်လူမျိုးတွေအတွက်ကတော့ကြာရှုံးခြင်းဟာအမီးတတမဟုတ်တော့ပဲအငြင်းစားတော့နေတဲ့အရာ လော်ရက်စ်ကပြောပြတယ် ఐస్లాండ్ လူငယ်တွေအတွေ့အပေါင်းအသင်းစုပြီးဒီဝိုင်းထောင်တာဟာပုံမှန်လိုဖြစ်နေပြီးမိဘတွေကလည်းအပြည့်အဝထောက်ခံပေးတယ်ကလေးတွေကလည်းအောင်မြင်ဖို့ကိုမမျှော်လင့်မှုကြိုးစားချင်းတည်တာအ धिक မအောင်မြင်တဲ့အခါမှာလဲဥရောပလူမှုဖୂလုံရေးအဖွဲ့အစည်းတွေကြောင့်အချိန်မရွေးတက်ကနေပြန်ဆောက်လို့ရတယ် ఐస్లాండ్ ဟာဘဝကိုအချိန်ချင်းပြန်လဲရှင်သန်ခွင့်ရတဲ့နိုင်ငံပေါ့စိတ်ပညာရှင်မီဟိုင်းက သူ့ရဲ့စီးမျောခြင်းဆိုတဲ့စာအုပ်ထဲမှာရေးခဲ့တယ်။ကျွန်တော်တို့ရဲ့စိတ်ခန်းစားချက်တွေကိုကြောင်းလဲစေတာဟာကိုကြွန့်ကျင်တဲ့အယိချင်းနေမဟုတ်ဘူးကိုမှရှိပီသားလို့ထင်တဲ့အယိချင်းနေတာဖြစ်တယ်။ဒီစာကိုကျွန်တော်ဖတ်ရတော့နှောက်ခေါက်၃ခေါက်လောက်ပြန်ဖတ်မိတယ်။မှားများရေးထားသလားအစာစီရာပဲမှားသလားဘဝကိုထင်ရုံထင်မှားဖြစ်တဲ့အမြင်ကိုမှမရှိတဲ့အရာကိုရှိတယ်လို့ထင်နေတဲ့အမြင်ကိုအပိအမြောက်လှုပ်ထတာမဟုတ်လား သားစဉ်အကြောင်းတစ်လုံးမှနားမလဲပဲတရောဆရာကြီးဖြစ်ချင်လို့ရပါမလားကိုကိုကိုထင်တဲ့လုံးနဲ့လှုပ်ချင်啊လှုပ်နေတယ်လို့ဖြစ်မနေဘူးလားဖြစ်နေလဲဘာမှမဖြစ်ဘူးတဲ့မီဟိုင်းကစက်ပြောတယ်မတက်တော့လဲမတိတော့လဲພັນနီးနေရုံနဲ့တင်စိတ်အလျင်ကိုစီမျောစေတယ်အယားအယားကိုမိသွာစေတယ်ဒါကြောင့်ပျော်ရတယ်တဲ့အကောင်းမြင်စိတ်ပညာလှှရှားမှုရဲ့ဖခင်ကြီးဖြစ်တဲ့မာတင်ဆီလက်မန်းကလည်းသူ့ရဲ့တွေးရှိချက်တွေကိုချပြခဲ့သေးတယ် သူတွေကဒါကအချက်တည်းအရာဆိုရင်ပျော်ရှင်နေတဲ့သူတွေဟာကိုဘွားကိုပြန်ဆဲစားတဲ့အခါတကယ်ဖြစ်ပျက်ခဲ့တဲ့ပျော်စရာအချိန်တွေကိုဒါမှကစိတ်ကူးထဲမှာရှိနေတဲ့တကယ်မဖြစ်ခဲ့တဲ့ပျော်စရာတွေကိုပါမှတ်မိနေတတ်တယ်တဲ့။စိတ်ညစ်နေတဲ့သူတွေကတော့ဖြစ်ခဲ့သမျှကိုဖြစ်ခဲ့တဲ့အတိုင်းပဲအတိတ်အကြမှတ်မိကြတယ်။ကုကုကိုတီအောင်စူးစမ်းပါဆိုတဲ့အစကားဟာအပြည့်အဝတော့မကောင်းလာပါလား။ မတိနာမလဲစိတ်တစုံနှစုံတော့ပါမှပြောရှင်ချင်းအရတာကိုအပြိအဝရနိုင်မယ့်စပေါ်လားအိုင်စလန်လူမျိုးတွေအတွက်တော့ဒီနီးလန်းဟာတော်တော်အလုပ်ဖြစ်တယ်ဖြစ်မှာမဟုတ်ပါဘူးကွာလောက်မနေပါနဲ့လို့ပြောမဲ့သူအိုင်စလန်မှာမရှိဘူးစာရေးစရာစာရေးစရာရှိတာရေးကြပကြီဆွဲစရာရှိတာဆွဲကြလူတိုင်းဒီလိုလုပ်ကြတော့သုံးမရတဲ့နှွားသေးတာတာအဆုပ်အပြတ်တွေလည်းထွက်လာတော့ပေါ့သူတို့ကိုယ်တိုင်လည်းဒါကိုဝင်ခံတယ်တိတယ် ဒါပေမဲ့အဆုတ်အပြက်ဆိုတာလဲအနုပညာလောကမှာတိတ်အေးပါတယ်။စိုက်ပျိုးရေးလောကမှာလဲနှွားချေးဆိုတာအေးပါတယ်မဟုတ်လား။ទីပင်စားပင်တွေရှင်သန်မှုချင်းနေနေလောက်တော့လို့ပါရယ်။တခုမရှိရင်တခြားတစ်ခုလဲမရှိနိုင်ဘူး။ဟင်းဒီဟျက်ဆိုင်မှာနှွားချေးပါရောယောင်းလို့မကောင်းသလိုပကြီပြခန်းမှာပကြီကအဆုတ်အပြက်တွေကိုချိန်ထားတာတော့ဘယ်သူမှမမြင်ချင်ဘူးပေါ့လေ။ဒါပေမဲ့အဆုတ်အပြက်တွေရှိဖို့တော့လိုကိုလိုအပ်ပါရဲ့။ အိုင်စလန်လိုမျိုးတွေဟာအခက်အခဲဆိုတာကိုတိတိကျကျနဲ့မတိချင်းအောင်ဆောင်ရည်တတ်ကြတဲ့ laras ကရှင်းပြတယ်ဒါတမင်လှူယူထားတာတဲ့မတိကျូចုံနေတတ်ခြင်းဟာလေကျွန်တော်တို့ရဲ့အားသာချက်တစ်ခုလို့ပြောလို့ရတယ်ဗျမိုင်းပုံအပြည့်နဲ့လေကွင်းကိုဖြစ်ချင်ရဖြစ်ဆိုပြီးဖြတ်ပြေးသလိုပဲဒီနိုင်ငံမှာရှိတဲ့လူငယ်ဂီတပညာရှင်တချို့ဂီတပညာရှင်တချို့စာရေးဆရာတချို့ရဲ့ရိုးချက်အချက်ကကန့်ကုံတယ်ကလိတယ်လို့ပဲဗျတိကုမတိတာအောဘို့တော်ကောင်းတယ် ချစ်စရာလေးကောင်းတယ်ကျွန်တော်ပြုံးမိတယ်မသိနားမလည်ချင်းဆိုတာကိုကောင်းတဲ့အရာဖြစ်စကားတွေထည့်ပြောတာမကြားဘူးလို့ပါကျွန်တော်ကိုယ်တိုင်လဲယုံလွတ်အလွတ်နဲ့သူတပြောက်ဖြစ်ခဲ့မှုတွေကျွန်တော်26နှစ်အရွယ်တုန်းကပေါ့တည်င်းဌာနအကြီးအကြီးတစ်ခုမှာအလုပ်ရဖို့ပြင်မသက်စူးစမ်းနေတဲ့အချိန်နယူးယောက်တိုင်းသတင်းစာဟာတည်င်းလောကမှာအကြီးဆုံးနေရာတစ်ခု ဒီတော့ကျွန်တော်လဲနယူးယောက်တိုင်းမှာအလုပ်ရဖို့အစိုက်ကူးရင်းနေ။နယူးယောက်တိုင်းလိုနေရာမျိုးမှာအလုပ်ရဖို့ဆိုတာကျွန်တော်အစနဲ့တွေးတော့မတွေးသင့်ဘူး။တကယ်ထိတ်တိကြောက်စင်းနေအတိုင်းဝိုင်းတောက်နေသူတွေသာနေရာရတာမဟုတ်လား။ပြီးတော့ကျွန်တော်မှသတင်းစာအထွေထုံလဲမရှိ။နယူးယောက်တိုင်းမှာမဟုတ်ဘူး။ပဲသတင်းစာမှမှအလုပ်မလုပ်ဖို့သေးတာ။ဒါပေမဲ့ကျွန်တော်မှအကြံကောင်းတစ်ခုရှိနေတယ်။လေ့ကျောင်းပညာနဲ့ပတ်သက်ပြီးကျွန်တော်ကတီမိခေါက်မိရှိတယ်။ တန်းနဲ့နယူးယောက်တန်းရဲ့၄ချောင်းခီးသွားကံနာမှာစာရေးသူအဖြစ်အလုတ်ဝင်ဖို့အလုတ်လျှောက်လိုက်တယ်။လက်ရှိရေးနေတဲ့သူကလည်းပင်စင်ယူတော့မှာဆိုတော့အချိန်ကောင်းမယ့်ပေါ့။မကြဘူးကျွန်တော်ကိုအင်တာဗျူးဖြေဖို့ကမ်းလှမ်းလာတယ်။အင်တာဗျူးတခုတည်းတော့မဟုတ်ဘူး။ကြားမှာအင်တာဗျူးအသေးလေးတွေအဆက်ဆက်ခံထားသေးတယ်။သွားဖြေရတဲ့နေရာတွေကလည်းတကယ့်နာမည်ကြီးအဆင့်မြင့်နေရာတွေ။နယူးယောက် Harvest ကော်ဟာဗက်ကလပ်ကနေစလိုက်တာနောက်ဆုံးအဆင့်ရောက်တော့အမြင့်ဆုံးနေရာဖြစ်တဲ့တိုင်းမဂ္ဂဇင်းထိပ်တီးတွေရဲ့ညစာစားခမ်းကိုရောက်သွားပါသေးရောတရီထိုင်ကုံ EEG မှာထိုင်ရင်ကျွန်တော်စိတ်လှုပ်ရှားနေတာဒီကြောက်စိတ်တွေကိုဖုံးဖိဖို့ကြိုးစားနေတယ်ကျွန်တော်ကိုအင်တာဗျူးမဲ့လူကမစ္စတာဂျွန်လီ စကားပြောကောင်းတယ်ခင်ခင်မင်မင်ရှိတယ်ရင်းနှီးနှို့လိုဖွယ်ရာမျက်နှာဖုံးအောက်မှာတော့ပြက်သားတဲ့ဆုံးဖြတ်ချက်ပြင်းထန်တဲ့စိတ်ကြက်ကတစ်ချက်တစ်ချက်မှလှစ်ခနဲပေါ်လာတယ်။ကျွန်တော်ကိုစိတ်ကြက်တဲစေမဲ့မိ गो နေမမေးပါဘူးရိုက်ဆက်တယ်လို့လည်းမမေးဘူးခက်ဟောင်းဒီအတိုင်တစိမ့်စိမ့်ကြောက်လာအောင်စကားနေနေအကြည့်များများနဲ့ချိန်ချောက်တာ။စပတ်စပွဲပတ်လည်မှာပူလင်စာစုရပြီသားစားရဲစရာတွေတရင်သမားတွေလည်းရှိနေတယ်။အားလုံးကကျွန်တော်ကိုဝိုင်းကြည့်နေကြတယ် ညောတိုင်းဟာခမည်းသက်တင့်တော်တယ်လို့ခံယူထားသလားအကုန်လုံးစုပြီးတတန်နဲ့တပြိုင်နဲ့မေးရတာများလားကျွန်တော်စိတ်ထဲစွေစောာဖြစ်သွားတယ်မဟုတ်ဘူးဂျွန်လီတယောက်တည်းရဲ့အတန်မှာတကယ်အစင်သစ်ဖြစ်ပြီလို့ခံစားရသလားဟုတ်ကဲ့ဆရာကျွန်တော်ပြန်ဖြေလိုက်တယ်ဂျွန်လီဟာဟုတ်ကဲ့တလုံးနဲ့နဲ့ဂျင်းနဲ့လက်ခံသွားတဲ့လူစားမျိုးမဟုတ်အသက်26နှစ်အရွယ်စိတ်ကြီးဝင်နေတဲ့ကောင်လေးတယောက်ရဲ့စကားကိုအလွယ်တကူလက်ခံဖို့ဆိုတော့ဝေးပါသေးတယ်ဂျွန်လီကကျွန်တော်ကိုမေးတယ် ပန်းအန်လေးကြောင့်တရသုံးဘုံဖောက်ခွဲခံရမှုကိုတည်င်းတင်ပြမယ်ဆိုရင်ဘလို့ရေးမလဲဘလို့တည်င်းထောက်မလဲပေါ့ကျွန်တော်ဝါချလိုက်တယ်အခုပြန်စစရရင်ဘာပြေခဲ့တယ်လဲဆိုတာတော့မမှတ်မိတော့ပါအပြေမှန်သွားတာတော့သိကြတယ်ကျွန်တော်ကိုတည်င်းတပုတ်အစမ်းရေးကြည့်ဖို့တောင်းဝန်ပေးလိုက်တယ်ကျွန်တော်တိတိချာချာရေးပြီးတင်လိုက်တယ်သုံးပတ်ကြာသွားတယ်ဘာမှအကြောင်းပြမလာဘူးကျွန်တော်လဲတိုင်းမဂဇင်းမှာအလုပ်လုပ်ဖို့စိတ်လျှော့လိုက်တယ်ရက်နေနေထခြားသွားတယ်တစ်မနက် ထုံးစံတိုင်းလမ်းလျှောက်ထွက်ရင်စတိုးဆိုင်မှာသတင်းစာဒီဇိုင်းကိုကောက်ဖတ်လိုက်တယ်ဖရားကြီးကျွန်တော်អော်လိုက်တယ် பே ကဖြတ်သွားဖြတ်လာរីကဒီကောင်းဘာဖြစ်តាលេ ਹ ဆိုរဲအជីញែជីတယ်ကျွန်တော်ទិទិញကို追ပါびញ៉េណសាမှာညာបက်អောက်សុងដោមកကျွန်တော်နាមេរတော့မပါဘူးထုံးစံអ្យាញូយ៉កတိုင်းဝင်ដានរីតាနាមេរតက်ခွင့်ရှိတာကိုបើលូပဲဖြစ်ဖြစ်ကျွန်တော်ទិទិញကျွန်တော်ရဲ့អីឯតាញូយ៉កတိုင်းရဲ့ញ៉េណសាမှာប៉び ဒီလိုနဲ့နယူးယောက်တိုင်းမှာကျွန်တော်တရင်နေဆက်ရေးဖြစ်တယ်အမေရမ်းဝန်ထမ်းအဖြစ်တော့အလုမရသေးဘူးပေါ့ယာယီစားကြုံနဲ့ပဲအလုပ်ဆက်လုပ်ဖြစ်တယ်ကျွန်တော်ရဲ့အတတ်ငင်းနေတာရဲ့ပညာရေးနောက်ခံနှိပ်ပါနေသေးတာရဲ့နှစ်ခုကြောင့်ကျွန်တော်ကိုလူမသိသူမသိလျှို့ဝှက်စားကြုံနဲ့ပဲအလုပ်ခန့်ထားတယ်ဆိုတော့ကျွန်တော်ရဲ့စွမ်းဆောင်ရည်ပေါ်မူတည်ပြီးအမေရမ်းဝန်ထမ်းနေရာကိုပေးရင်ပေးမယ်ဆိုတဲ့သဘောကျွန်တော်မယက်မနားအလုပ်လုပ်တယ်ညနေစာမှာနေရာရမဲ့တရင်နေကိုအသည်အသန်လိုက်တူးဆွရတယ် ကျနော်ကိုတာဝန်ပေးထားတဲ့လေချောင်းခရီးသွားကဏ္ဍနဲ့ပတ်သက်တဲ့တည်င်းမှန်သမ ्या ကိုမရမကဆွဲဆန့်နေလက်တင်အမေရိကန်၊မူရစ်ဆေးမှောက်ကုသမားတွေအကြောင်းရေးဖို့အက်ဒီတာတွေကိုခွင့်တောင်းနေမူရစ်ဆေးကိုလင်းရင်နဲ့ခိုးတယ်ကြတာကိုအကျန်းဖက်သမားတွေအကြောင်းရေးဖို့ညှိစားတယ်အကျန်းဖက်ပြီဆိုလင်းရင်ကိုပြန်ပေးဆွဲကြတယ်ပုံဖောက်ကြတယ်မဟုတ်လားအမေရိကန်သမရအကြောင်းလည်းရေးလို့ရမလားမေးကြည့်တယ်သမရကလည်းလင်းရင်စီးတာပဲလေ ကျွန်တော်ကိုယာယီအလုပ်လုပ်ဖို့နေရာပေးထားတယ်။ကျွန်တော်နဲ့တခြားတင်းထောင်းနှစ်ယောက်နဲ့လေးဆောင်ဆက်ဆက်အခန်းလေးတစ်ခုတည်းမှာအတူတူအလုပ်လုပ်ရတယ်။ fly က fly ကလူကောင်ကြီးကြီးဈေးကွက်စီးပွားရေးအကြောင်းရေးတဲ့သူသူဖုန်းပြောတဲ့အခါခုံကအားရပါးရမြည်ပြီးပြောတတ်တယ်။သူအဲ့ဒီလိုဖုန်းပြောပြီးဆိုရင်ကျွန်တော်ခုံလည်းအလိုလိုနေရင်ဟိုဘက်အချမ်းကိုကတ်သွားရောအဲ့ဒီဘက်အချမ်းမှာထိုင်နေတာကကတ် ကတ်ကစုံစမ်းထောက်လိုင်းရဲ့သတင်းထောက်ပါတော်ရုံလူသိခံလို့မရတဲ့သတင်းတွေကိုလှายရတာများတယ်ဒီတော့သူစကားပြောတဲ့အခါစက္ကွယ်ဝတ်တွေတွင်တွင်တုံးတက်တဲ့ Snow White ရဲတိုက်ထဲရောက်နေပြီးစသဖြင့် Walt Disney အကြောင်းရေးနေတာမဟုတ်တာတော့သိကြတယ်သူရဲ့စက္ကွယ်ဝတ်တွေကိုကျွန်တော်သဘောကြပါတယ်ကျွန်တော်ရဲ့အကန့်ကလေးဟာသူစက္ကွယ်ဝတ်တွေကြောင့်ပိုစိတ်ဝင်စားဖို့ကောင်းသွားတာ ဒါပေမဲ့သူဖုံးပြောရင်အငိမ့်မနေပဲလမ်းလျှောက်ပြီးပြောနေတာကိုတော့ကျွန်တော်သဘောမတူဘူး။ဖုံးကျိုးတစ်ခုလုံးခွေခောက်ပြီးကျွန်တော် <li> ဘင်းကိုလာလာပတ်လို့ Mr. John Lee ကကျွန်တော်ကို6လားတဲ့ချိန်သူ့ရုံခန်းထဲမှာခေါ်တွေ့တယ်။စပွဲပေါ်ကဖန်ခွက်တွေကိုစိုက်ကြည့်မယ်၊သူ့ခြေအိတ်ကိုလက်နဲ့ဆွမယ်။ကျွန်တော်အလုံးလုံးနေတာအဆင်ပြေပါတယ်ဆိုတာကိုပြောပြမယ်။အမှတ်နဲ့ပြောရင်အမှတ်90ရသင့်ပါလေ။ဂုံနူးတော့မထွက်သေးဘူး။ နယူးယောက်တိုင်းမှာအလုံးအမတ်ပြေးရလို့တဲ့ပေါ့အစမ်းခက်ကာလာကိုနောက်ထပ်6လထပ်တိုးအောင်မယ်ကျေစုပါကျွန်တော်အလုပ်ကိုနှဆတိုးလုပ်တယ်တနေ့နေ့တော့အများတော်ဝန်ထမ်းဖြစ်ရမယ်ဆိုရဲစိတ်နဲ့တရက်မှာကျွန်တော်အိမ်မက်တွေအငွေ့ပြန်သွားတယ်ကတ်ကျွန်တော်ကိုတွေ့တော့သူမျက်နာမကောင်းဘူးဘာဖြစ်လို့လဲကျွန်တော်မေးလိုက်တယ်လူပုကလေးတော့တော်ရဲရောက်သွားပြီကတ်စကွက်ဝတ်တွေသုံးနေတယ်ဘာဖြစ်တယ်လဲည мян ပြောပါဗျ အဖြစ်မှန်ဟာစကားဝတ်တွေကပုံမြင့်နေတဲ့အစပေါင်းများစွာဆိုးပါတယ်။မ낵ကအစီအရေးမှာညက်နစားတဲ့တင်းတွေအကြောင်းပြောရင်ကျွန်တော်နာမည်ပါလာတယ်။အက်ဒီတာချုပ်ကလေရင်လန်းပြတဲ့အကြောင်းရေးထားတဲ့ကျွန်တော်ရဲ့သတင်းစာပေါင်းကိုမကြိုက်ဘူး။ကျွန်တော်အေးအတာဟာတိတ်မွေးမှုမရှိဘူး။တက်တက်ကြီးဖြစ်နေတယ်၊ရိုးတယ်။ Journalist တယောက်အတွက်အထူးသဖြင့် New York တိုင်း Journalist တယောက်အတွက်ရိုးတယ်ဆိုတဲ့စကားဟာအဆိုးဆုံးသောစကားတစ်ခွန်းပဲ။မကောင်းဆိုးဝါးက မိမှာကိုနှိမ့်ဆက်တဲ့ကောင်လို့ခေါ်တာကမှတော်သေးတယ်။ရိုးတယ်လို့အခေါ်ခံရရင်တော့သွားပြီ။ကျွန်တော်ရဲ့ရိုးအမှုဟာကူးဆက်မြန်ယောဂါလိုတခြားသူတွေကိုကူးဆက်သွားနိုင်တယ်လို့တမတ်လိုက်တယ်ထင်တယ်။တလားမပြေခင်ကျွန်တော်ကိုအလုတ်ကနေထွက်ခွန့်ပေးလိုက်တယ်။တကယ်ကထွက်ခွန့်ပေးလိုက်တာမဟုတ်ဘူးထုတ်လိုက်တာ။နောက်ပိုင်းမှာအဲ့ဒီစကလုံးတစ်ခုကိုကျွန်တော်တည်တည်ချာချာစဉ်းစားမိတယ်။ရိုးတယ်မသိမ့်မွေ့ဘူး။ မတိမ်မွေ့ဘူးဆိုတာကတော့တိတ်ပြီးနားစရာမရှိတော့ပါဘူးရိုးတယ်လို့ပြောခံရတာကိုတော့စိတ်နာမိတယ်ဒီစိတ်ဒဏ်ရာဟာအခု larss နဲ့စကားပြောတော့မှပျောက်သွားတော့တယ်ရေခဲတွေအမောင်တို့တွေဂျာကနိုင်ငံသေးသေးလေးမှာ coffee shop တစ်ခုတည်းမှာ island သားတယောက်နဲ့စကားပြောနေရင်ကျွန်တော်ရဲ့အနာစက်သွားပါပြီရိုးတဲ့သူတွေ ਨੇ ပြည့်နေတဲ့နိုင်ငံဒါပေမဲ့သူတို့အေးအေးဆေးဆေးပါပဲတကယ်တော့မသိနာမလဲခြင်းရိုးခြင်းအခြင်းဆိုတာသူ့ဉာဏ်နဲ့သူတန်ဖို့ရှိပါတယ် ဂန္ဒီခရစ်စတိုဖာကိုလံဘတ်အစရှိတဲ့သူတွေဟာလေရိုးသားတဲ့မတိနာမလဲတဲ့အချိန်လေးကိုဖျက်ဆီးခဲ့သူတွေပါရိုးတဲ့တဲ့တဲ့တွေးတဲ့သူတွေရှိနေတာကဘာအွတ်ပို့ကောင်းပါတယ်အိုင်စလန်မာမတိနာမလဲခြင်းကိုချစ်ချင်တဲ့နဲ့လက်ခံကြတယ်။ဒါပဲဖြစ်ဖြစ်အစကနေပြန်ဆော့လို့ရတဲ့နေရာလာရက်စ်ကိုယ်တိုင်လည်းဘဝကိုတစ်ကကနေပြန်ဆော့ပူးသူပါတစ်ကကနေပြန်ဆော့တာပြန်ဆော့ခဲ့တာ၄ခေါက်တောင်ရှိပြီတဲ့သူကပြောပြတယ် ကျွန်တော်တို့အမေရိကန်လူမျိုးတွေဟာလေဘာမစုံလုံနိုင်တဲ့သူတွေလို့ကိုယ့်ကိုယ်ကိုဂုဏ်ယူကြတဲ့သူမျိုးပါဒါပေမဲ့တကယ်အတုံးပြူနေတဲ့စနစ်တွေအရာဆိုရင်တော့မမြင်ရတဲ့ကံပတ်လှန့်ခုံဖို့အာမပေးဘူးအမေရိကန်မှာအလုတ်ထွက်မယ်ဆိုရင်ကျမ်းမာရင်အာမခံမရတော့ဘူးအလုတ်မရှိရင်ကျမ်းမာရင်အဲ့အတွက်ပါစိတ်မချရတော့ဘူးပေါ့အိုင်စလန်မှာတော့ဒီလိုမဟုတ်ပါကျွန်တော်ကအိုင်စလန်လူမျိုးတယောက်ပြောပြဘူးတယ်နှစ်ထက်နောက်ပြန်လဲကြမှာကိုစိတ်ပူစရာမလိုဘူးဗျလဲကြစရာတွင်းနဲ့လည်းမရှိဘူးလေ လ ார တ်စ်ဟာအတော်လေးဗဟုသုတပြည့်စုံတဲ့သူပါကျွန်တော်မှလည်းသူ့ကိုမေးစရာမေးခွန်းတွေအများကြီးရှိနေတော့အတော်ပဲပေါ့ ఐస్‌ လန်လူမျိုးတွေရဲ့ယုံကြည်မှုနဲ့ပတ်သက်ပြီးကျွန်တော်သိကျင်တာတွေရှိနေတယ်ယုံတမ်းပုံမြင်နေတဲ့ကလူပုတွေနေရရှည်ရှည်နဲ့ထာဝရအသက်ရှင်တဲ့လူမျိုးတွေဟာ ఐస్‌ လန်ရဲ့ကြောက်တုံကြောက်ဆောင်နေကြမှာတိတ်တိတ်ဆိတ်ပုံအောင်နေကြတယ်ဆိုတာကိုတကယ်ပဲယုံကြသလား ఐస్‌ လန်မှာဖြစ်ရမှန်ဇလန်တပုတ်ရှိတဲ့တဲ့ကျွန်တော်ကြားဖူးတာပါ ပြပြတဲ့သူကတကယ်ဖြစ်ရမှဖြစ်ချောင်ချိန်ဆိုပြီးကိုပြပြသွားတာအဖြစ်ကဒီလိုအိုင်စလန်တောင်ဘက်ပိုင်းမှာလမ်းဖောက်တဲ့အလုတမာတွေစက်ပစ္စည်းတွေအဆုံအလင်းနဲ့ပေါ့ပြည်နာပေါင်းစုံတက်တယ်မြေတူးဆက်ပြက်သွားတယ်မြေတွေတဲ့ကားတွေကဆက်နိုးလို့မရဘူးဒါနဲ့တယောက်ကပြောတယ်တောက်တုံးတဲမှာနေတဲ့မင်းစာလေးလက်ချက်ပဲဖြစ်မယ်တဲ့သူတို့ကိုအနောက်ဆက်ပေးလို့လုပ်ငန်းမအောင်မြင်ဘူးဖြစ်နေတာပေါ့လေမတိကြောင်ဆောင်ပြီးဆက်လုပ်တယ်အဆင်မပြေဘူး တခုဝီတခုဇက်တိုက်တဲ့အနောက်ရှက်ဖြစ်နေတယ်။နောက်ဆုံးမှကြောက်တုံးကိုမဖြိုတော့ဘဲပတ်ပြီးလမ်းဖောက်ဖို့ဆုံးဖြတ်လိုက်တော့မှအလုဆက်လုလို့ရသွားတယ်။အဆင်ပြေသွားတဲ့။ကျွန်တော်အသည့် Iceland အမျိုးသမီးတစ်ယောက်ရှိသေးတယ်။သူကတော့လူပုလေးလေးမျက်စာလေးကိုအယုံကြည်မရှိဘူး။ဒါပေမဲ့တရေချောက်လို့အိန်းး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  ညလုံးကမတိမတာပြုံးနေသလိုမျက်မှန်ကိုလက်နဲ့တွန်းတင်နေမျက်မှန်ကပြန်ချလာတယ်နောက်တစ်ခေါက်ထပ်တွန်းတယ်ကျွန်တော်ယုံမယုံတော့မပြောတတ်ဘူးဒါပေမဲ့စကားသူတွေယုံနေဆိုရင်ကျွန်တော်ဘွားကပုံပြေစုံသွားတာပေါ့ဗျာသူ့အဖေကဘာအသေးပဲလဲဘာကိုပြောချင်တာလဲကျွန်တော်စက်မင်းရင်လဲဖြေမယ့်ပုံမပေါ်တလားတော့ကျွန်တော်စဉ်းစားလိုက်ရတယ် Homey ดีมေးစောက်ဥတည်ဖက် တယောက်တည်းစဉ်းစားရင်သူပြောတာကိုကျွန်တော်တပြေးပြေးသဘောပေါက်လာတယ်။ Iceland လူမျိုးတွေဟာဘာသာရေးကိုင်ဆိုင်လာတဲ့သူတွေမဟုတ်ဘူး။ရုပ်ကြီးချင်းနဲ့မရုပ်ကြီးချင်းနှစ်ခုကြားထဲမှာနေရယူထားသူတွေရှင်းပြလို့မရတဲ့အရာတွေလက်တကွမ်းမှာလက်တကမ်းအကွာမှာအငြင်းတန်းရှိနေတယ်။လို့လို့မယ်မယ်ပေါ့။ကျွန်တော်ကိုတို့အဖြစ်အပျက်တခုရှိဘူးတယ်။1990ပြည့်နှစ်ဝန်းကျင် New Delhi မှာသတင်းတော်အဖြစ်တာဝန်ကျတယ်။တည့်ရက်ကျွန်တော်အဲ့ညာကလို့တော့အရာအားလုံးတိတ်ဆိတ်နေတယ်။ เจ้าเสียစိတ်ချောက်ချားဆရာသိသိမှုမျိုးအိန္ဒိယနိုင်ငံမှာသိသိကျဲဆိုတာအထူးဆန်းအရာတခုလေဟိန္ဒီဟိရတန်ရဲ့တခြင်းဆိုတာမကြ่ายဘူးမိဖို့ကြောင့်လည်းကသမင်းချက်ရဲ့အိုးတန်ခွက်တန်တွေလဲပျောက်နေတယ်။ဗာများဖြစ်တာလေကျွန်တော်ဝရဏာဘက်ကိုထွက်လိုက်တယ်။နို့ဘုံတဘုံကန်ပြီးခတ်တက်တဲသွားနေတဲ့သူကြီးအကိုတွေ့တယ်။ဘယ်သွားမလို့လဲဗျ။တခြားသူကြီးဘယ်ရောက်ကုန်တာလဲ။ကျွန်တော်အော်မေးလိုက်တယ်။အလုံးဖျားကြောင့်လည်းမရောက်နေပြီဗျ။အကုန်ရောက်နေကြပြီ။ မယု an an no ံနိ kh kh e ုင ma ်စရာတွေဖြစ်ကုန်ပြီတကိုးပြပေးဘလို့မယုံနိုင်စရာတွေလဲကျွန်တော်မိခွန်းမဆုံးခင်နို့ပုံးတဲ့လူလမ်းကွေးတစ်ခုတည်းကိုဝင်သွားတယ်ကျွန်တော်မိတာကိုတိတ်တိတ်ချာချာကြားဖို့မရဘူးကျွန်တော်ရဲ့ channel list တွေတွေဆူလာတယ်အိန္ဒိယမှာအထူးအဆန်းနေမကြခဏဖြစ်တတ်ပါတယ်ဒါပေမဲ့ဒီလောက်ကြီးကြီးမားမားတော့မတွေ့ဘူးသေးဘူးအတန်ဖက်ဆက်ကိုယူပြီးဖျားတောင်းဘက်ကိုအမြန်လိုက်သွားတယ် လူအုပ်ကြီးကို guide တရားတော့အကွာကနေလှမ်းမြင်ရတယ်။ဖះเจ้าရှိမစိတ်စိတ်တုံးနေပြီ။ကားတွေလည်းပိတ်ကုန်ပြီ။ကျွန်တော်နဲ့လက်ထဲကမိုက်ခရိုဖုန်းကိုပြင်တော့လမ်းဘယ်ပေးကြတယ်။ဘာဖြစ်တာလဲဗျကျွန်တော်မေးလိုက်တယ်။မယုံနိုင်ကြပဲဗျတကိုးပြတာဗျ။တယောက်ကပြန်ဖြေတယ်။ဘလို့တကိုးပြတာလဲ။နတ်ဖះရည်နွားနို့တောက်နေကြပြီ။ဒီတစ်ခုကအစ်စ်ပါလား။ အိန္ဒိယမှာနေလာတဲ့နှစ်နှစ်အတွင်မှာတကောအစွမ်းကြောင့်ယောဂပြောက်သွားတဲ့သူတွေအချို့အလူးလူပေါ်လာတဲ့ဂင်ကာမြည့်ရဲ့အချို့စသဖြင့်ကြားမှုတဲ့မနုတောက်တဲ့အကြောင်းတော့အခုမှပထမဆုံးကြားမှုတာမနုကွန်မြူနီတွေပူပေါင်းကြံစီထားတဲ့촌냐အစ်စ်ဆမ်းများလားကျွန်တော်အရှိကိုတဖြည်းဖြည်းချင်းတိုးဝင်သွားလိုက်တယ်ဖခင်ကြောင့်လည်းရောက်တော့ဆင်ဖျားရှိမှရှစ်ခိုးနေကြတဲ့လူအုပ်ကြီးကိုတွေ့ရတယ်ဆင်ဖျားရုတ်ထုပေါ်နွားနို့ကိုဇုံးနဲ့ခတ်ပြီးလောင်းပေးနေကြတယ် ဟုတ်တယ်ရုပ်ထုပေါ်ရောက်တဲ့နှုတ်ရည်တွေချက်ချင်းပြောက်သွားတယ်ဘာလို့လဲတော့ကျွန်တော်မသိပါတာဝန်အရတည်င်းอยู่เสียရှိတာရေးเสียရှိတာရေးလိုက်တယ်ညနေခင်းရောက်တော့ကျွန်တော်တီဗီဖွင့်ကြည့်တယ်စာရိဝတ်ထားတဲ့အမျိုးသမီးတစ်ယောက်ကနှုတ်တော်ကိုပြတဲ့အကြောင်းကိုသတင်းကြေညာနေတယ်ပန်ချက်ဖခင်เจ้าရဲ့နှုတ်တော်ကိုပြမှုသတင်းဟာတနင်္ဂနွေလုံးကိုပြနေပြီအိန္ဒိယတနင်္ဂနွေလုံးသာမကတခြားနိုင်ငံတွေမှာရှိတဲ့ဟိန္ဒူဘာသာဝင်တွေပါစိတ်ဝင်စားဖြစ်နေကြပြီ อินเดียတနင်္ဂနွေလုံးအလို့တိခဏရက်သွားတယ်အစိုးရဝန်ထမ်းတွေကအစတကူးပြတဲ့နေရာကိုသွားကြည့်ဖို့အလို့ကိုပြစ်ပြီးအပြင်ထွက်ကုန်တယ်တတိယရက်မှာအင်တာဗျူးတခုလည်းပါတယ်ယူပဗေဒပညာရှင်တယောက်ကိုမေးထားတာသူကရှင်းပြတယ်ကြောင်သားထဲမှာရှိတဲ့အကျော်ပေါက်ကြောင်သားထဲမှာရှိတဲ့အကျော်ပေါက်တွေကြောင့်နှုတ်ရည်ကပျောက်သွားတာတဲ့ဘဒူအမှန်လဲတော့ကျွန်တော်လည်းမသိပါ ကျွန်တော်အနေနဲ့တဘာဝလွန်ဖြစ်ရက်တွေကိုယုံတိဖြစ်စီမယုံတိဖြစ်စီယုံကြည်တဲ့သူတွေရှိနေတဲ့အတက်ကျွန်တော်ဘဝကတော့ပုတ်ပြေဆုံးသွားတယ်အတွေ့အကြုံအစ်စ်တေပုတ်ရလိုက်တယ်အိုင်စလန်လူမျိုးတွေနေကြတဲ့ယုံကြည်ခြင်းနဲ့မယုံကြည်ခြင်းနှစ်ခုကြားကနေရာဟာတမျိုးတော့ကောင်းပါတယ်လာရက်စ်ကကျွန်တော်ကိုဖုန်းနံပါတ်တစ်ခုပေးတယ်ကျွန်တော်ရဲ့တငယ်ချင်းဟေမာကိုခမးတွေ့ဖြစ်အောင်တွေ့သွားအောင်တွေ့ကိုတွေ့မှဖြစ်မယ်နော်သူကဟစ်တမ်ဟစ်တမ်ဘာရာဝင်းပြ ရှိခဲ့ဖာဂန်နှစ်ပြားများတဘာဝနှစ်ပြားများကိုကိုးွယ်တို့ဟီသန်ဘာရာဝင်ပြဘလိုဟီသန်ဘာရာဝင်လေးကျွန်တော်အတော့တော့ဟီသန်ဘာရာဝင်ဆိုတာဒိုင်နိုဆောတွေလေးရင်းတွင်ပုံမှန်ကျွေးတဲ့ပူပူနွေးနွေးအစာအတောက်တွေလိုပဲခစ်ကုံသွားပြလို့ထင်နေတာ laras ကိုနှုတ်ဆက်ရင်ကျွန်တော်မြေ့ကျင်နေတဲ့တခုကြီးတော့မေကုံးကိုမေးလိုက်တယ်မေးနေကြမေကုံးမှာခမားတောတွေ့ခိုင်းတဲ့သူကရောဟီသန်ဘာရာဝင်ဖြစ်ရတာပြောနေသလားပြောတာပေါ့ဗျာ ဒီလိုနဲ့နောက်ရအနေငယ်အကြာမှာဟေးမားဆိုတော့ပျော်ရှင်နေတဲ့ဟီသန်ဘာရာဝင်အမျိုးသားတယောက် ਨੇ ကျွန်တော်ကော်ဖီဆိုင်မှာတွေ့ဖြစ်သွားတယ်ဟီသန်ဘာရာဝင်နေနဲ့တခါမှမတွေ့ဘူးဒီပါကျွန်တော်အရင်လေ့လာမှုတွေလို့ကျွန်တော်အရင်လေ့လာမှုတွေလုပ်ရမယ်ကနအူးသုတေသနလုပ်တဲ့ဆိုပါတော့စာအုပ်ဖတ်တာပါ လိလာတွေ့ရှိချက်တွေအရဟီဒန်ဘာသာသို့မဟုတ်ပေဂန်ဘာသာဆိုတာအိုင်စလန်နိုင်ငံရဲ့အစောဆုံး၉ွယ်ခဲ့တဲ့ဘာသာတစ်ခုဖြစ်တယ်။ခရစ်နှစ်တထောင်လောက်မှာတော့တနိုင်ငံလုံးနီးပါးခရစ်ယာန်ဘာသာဝင်တွေအဖြစ်ပြောင်းလဲလာခဲ့တယ်။ခရစ်ယာန်ဘာသာဝင်တွေဖြစ်လာတယ်ဆိုတာကလည်းနိုင်ငံရဲ့စီးပွားရေးအပြစ်ဖြစ်လာခဲ့တာဖြစ်တယ်လို့ဆိုကြတယ်။အိုင်စလန်လူမျိုးတွေဟာဘာသာရေးကိဆိုင်လာသူတွေတော့မဟုတ် မွေးတဲ့အချိန်မင်္ဂလာဆောင်တဲ့အချိန်နဲ့တည်တဲ့အချိန်လောက်ပဲဖះးရောင်းကိုသွားပြကြတယ်ပုံမှန်အတိုင်းဆိုရင်တော့ပါတိပါတာပါပဲဟေမအချောင်းကိုသိရတော့သူ့ကိုပိုစိတ်ဝင်စားမိတယ်ဟေမနာမည်အပြည့်အစုံကိုကျွန်တော်ခြရေးဖို့နေနေတာတောင်အတန်တော့မထွက်တတ်ပါသူက Iceland heathen barawen မြားအသိရဲ့ခေါင်းဆောင်တရာ heathen မင်္ဂလာဆောင်နေအတုပတွေကိုဦးစားဦးစီးပေးတယ်သူကတာမန် heathen barawen တအူတော့မဟုတ်ဘူးဂီတပိုင်းကိုလည်းကျွမ်းကျင်တဲ့သူ ယောက်ရှင်နောက်ကန်တေဂီတာတွေအများကြီးရေးဖွဲ့ပေးကိုပေးမှုတယ်။နာမည်ကြီး Iceland Post အဆူတော့တယောက်ကိုလည်းအဆူတင်ပေးမှုနေတယ်။ဟေမာနဲ့ကျွန်တော် email ကနေပထမဆုံးအဆက်အသွယ်ရတယ်။ရှေ့ခက်ပါတာတစ်ခုကိုကိုယ်ွယ်နေတဲ့သူကို email ကနေတွေးခွန်းတောင်းရတာတစ်မျိုးတော့တစ်မျိုးပဲ။ချက်ချင်းတွေးဖို့တော့မအားသေးဘူးဆိုတဲ့အကြောင်းစပြန်လာတယ်။ရစ်ပူစော်ဖို့အလုရှုပ်နေလားတော့မသိ။နောက်တစ်ရက်နှစ်ရက်ဆိုရင်တော့တွေ့နိုင်မယ်တဲ့။ တဲ့အနှင်းငယ်အကြဟေမာနဲ့ကျွန်တော်ဟိုတယ် lobby မှာဆုံပြတဲ့ဟေမာကဟိုတယ် lobby ထဲကိုဝင်လာပြီးကျွန်တော်ကိုခင်ခင်မင်မင်လက်ဆွဲနှုတ်ဆက်တယ်။ညနာမှာပတိုင်းမျိုးပပွားနဲ့တင်နာတနာတက်တဲ့မျက်လုံးနဲ့လဲရင်းမှာတော့ငွေစွဲတီတစ်ခုဆွဲထားတယ်။စွဲတီကငွေနဲ့လှူထားတဲ့တူပုံစွဲတူပုံစာစွဲတီ not နတ်ဖရာတစ်ပါဖြစ်တဲ့တော့ရဲ့အမတ်တစိဟိုတယ်အနီးတစ်ဝိုက်မှာရှိတဲ့ coffee ဆိုင်တစ်ဆိုင်ထဲမှာစကားပြောဖြစ်ပါတယ် ကျွန်တော်ကရင်းဝေးချမ်းတစ်ခွက်ပါတယ်။ဟေမာကကာပချီနိုကော်ဖီတစ်ခွက်ပါတယ်။ခီသန်ပါတာဝင်နေလဲကာပချီနိုတောက်တာပါပဲလား။ဟေမာဟာအဆက်အတော့အတော်ကြီးပုံရတယ်။စကားပြောရင်ခေါင်းကိုငုံပြီးပြောတယ်။အတန်ခါလဲမပွင့်တဲ့ပွင့်။သူပါပြောလိုက်တဲ့လေတိတ်တိတ်ချာချာနားမလဲလို့ကျွန်တော်ရှိကိုကိုင်းပြီးနားထောင်ရတယ်။ဟေမာကအစိမ့်အောင်အပေါ့အင်းကြီးဝှက်ထားတယ်။စကားပြောပြီးတဲ့အထိအပေါ့အင်းကြီးကိုမချွတ်ဘူး။ တึกကိုကြည့်ရတာတမိုင်းစာအုပ်တွေကထွက်ကြလာတဲ့သူတယောက်နဲ့တွေ့နေတယ်အဲလစ်ဘတ်ခ်လန်ဒန်မြို့ဒါမှမဟုတ်နယူးယောက်မြို့ပေါ်ပေါ်ကာဆနယူးယောက်မြို့ပေါ်ကာဆအချိန်လမ်းပေါ်မှာလျှောက်သွားနေရင်တောင်အဲဒီခစ်နဲ့တသားလေးဖြစ်နေတဲ့သူမျိုးဝတ်ပုံစားပုံနှက်ခမ်းမွေးမုတ်ဆိတ်မွေးထားပုံကအဆမုတ်ဆိတ်မွေးထားပုံသာမကသူ့ရဲ့ကိုဟန်အမူအရာတွေကလည်းအတိတ်ခေတ်တခုရဲ့တည်တံ့တယ်လို့၁၈၀၀ခုနှစ်အချိန်နောက်ဆိုရင်ဟေးမာနဲ့အကိုက်ပဲ ဝိလာငါကြီးစီနဲ့ထွန်းထားတဲ့မိအိမ်ပေးမှာတချင်းဆက်နေတဲ့ပုံစံကိုမျက်စီနဲ့မြင်ကြည့်လို့ရတယ်။ဟေမတ်ဘွားဟာဟစ်ဒန်ဘာဒာနဲ့ဂီတဒီနှခုနဲ့တီးဆောက်ထားတာ။ဂီတဟစ်ဒန်ဘာဒာအကြောင်းကိုမေးဖို့ကျွန်တော်မှရေရေရာရာဗဟုသုတမရှိပါဂျို့ဂီတအကြောင်းမှန်မေးဖြစ်တယ်။ဟေမဟာရှစ်နှစ်သားအွယ်ကလေးကဂီတနဲ့နီးဆက်ခဲ့တဲ့သူသူရဲ့အမျိုးတျောကတယောပညာရှင်ဖြစ်နေတယ်။ အဲ့ဒီတယောပညာရှင်ကတရက်ကိုဆယ်နာရီလေ့ကျင့်နေဟေမာရဲ့စိတ်ထဲမှာတရက်ဆယ်နာရီတောင်လေ့ကျင့်နေဆိုတာတိတ်မလားလို့ねလို့ထင်နေအရန်ကြီးခက်ခက်ခဲခဲကြိုးစားစရာမလိုပဲဂီတပညာရှင်ဖြစ်လို့မရဘူးလားလို့တယောပညာရှင်အမျိုးကမေးကြည့်တယ်ပင်မန်းတာမကြိုက်ဘူးဆိုရင်တင်းရဲဆရာလှုပ်တဲ့တယောဆရာကပြန့်ပြေတယ်ဒီလိုနဲ့ဟေမာတယောဂီတလမ်းကြောင်းနဲ့ရောက်သွားတော့ရောက်လာတော့တာပဲတခြားအလုတ်တွေလည်းလှုပ်ဖြစ်သေးတယ်ဟုတ်ခုံဒီခုံပေါ့ ဒါပေမဲ့နောက်ဆုံးမှာဂီတဘက်ကိုပဲပြန်ပြန်ရောက်လာတယ်။လှပါတဲ့ဆွဲအပ်ပြည့်တဲ့တချင်း၄စီအလိုလိုပြန်ရောက်လာတယ်ဆိုပါတော့ဟိမကာဂီတပညာရှင်တွေတဲမှာရှင်နိုင်သူရှားတဲ့အဆင့်ကိုရောက်နေပြီလို့ပြောရမှာလားပဲနေ့စဉ်လှုပ်ရှားသွားလာနေထိုင်မှုတွေအပေါ်မှာစိတ်ဝင်စားမှုမရှိတော့ဘူးကပတ်ကင်ထိုးဖို့မီတာခပေးဖို့စတဲ့လူတမာကိစ္စတွေဟာဟိမအတွက်စိတ်ဆောင်းမှုမရှိဘူးဒီတော့ကားကိုရက်ချင်တယ်လို့ရက်တဲ့ မီတာခပေးဖို့တစ်ချိန်လုံးမေ့တယ်။တခြင်းဆက်နေရရင်အရာရာကိုမေ့နေတယ်ဗျ။အချိန်ကုန်လို့ကုန်မှန်းမသိဘူး။တကယ်ကိုစိတ်ထဲမှာအေးချမ်းတာယာနေတာကိုမလုံနိုင်တော့ဘူးလို့ထင်တဲ့မဖြစ်နိုင်ဘူးလို့ထင်တဲ့အရာကိုဖန်ဆင်းနေရတာ။ကိုထက်အစပေါင်းများစွာကြီးမြတ်တဲ့အရာကိုကိုယ်တိုင်လေးပုံပြီးချမ်းသာပြည့်စုံလာတယ်လို့ခံစားရတယ်။မီဟေးပြောခဲ့တဲ့စီမျောချင်းဆိုတာဒါပေါ့။ ပြုတ်လုတ်သူနဲ့ပြုတ်လုတ်နေတဲ့အရာနှစ်ခုကြားကစီဟာဝါးတထက်ဝါရင်တခါတစ်လေမှလုံးဝပြောက်သွားတယ်တဲ့ကတဲ့သူမရှိတော့ဘူးအကပဲကျန်တော့တဲ့အချိန်စီမျောခြင်းဟာပျော်ရွှင်ခြင်းတော့မဟုတ်ပါပျော်ရွှင်နေသလားလို့မိလိုက်တာနဲ့စီမျောနေတဲ့အရာသာရက်သွားတယ်နှစ်ခုစလုံးလက်လွတ်လိုက်ရမယ်ဟေမာကဆက်ပြောတယ်တချင်းဆက်နေတဲ့အချိန်မှာသူ့အုံနောက်မှာသူ့အုံနောက်ထဲမှာရှိတဲ့တွတ်ချက်ချင်းနဲ့ဆိုင်တဲ့အေရီးယားတွေအကုန်ပွင့်ထွက်ကုန်လို့ခံစားရတယ်တဲ့ တင်ချသဘုတ်ကိုအပြေရှာနေရသလိုပဟေဒီခုကိုအပြေထုတ်နေရသလိုပဲတန်စင်နေဟာလဲလိုက်ဖမ်းပြီးဆက်ဆက်ရမယ်အပိုင်းအစတွေဖြစ်လာတယ်။ကျွန်တော်အတွက်တော့တင်ချနဲ့ပျော်ရွှင်ခြင်းကိုတစ်ခါမှတွဲပြီးမစဉ်းစားခဲ့ဘူးပါ။ဟေမအုံနောက်ထဲမှာတော့ဒီနှစ်ခုဟာဆက်နွယ်နေတယ်။ဟေမဟာအောင်မြင်တဲ့ဟီတန်ဘာသာဝင်တယောက်။ဒါပေမဲ့သူ့ရဲ့အဓိကရည်ရချက်တွေကတော့ပြောင်းမသွားဘူး။ တစ်ချင်းနေဆက်ရေးချင်တယ်ဆိုဖာကအောင်ကောင်းတလုံးပိုင်ချင်တယ်စားအုပ်ကအောင်ကောင်းနေဖတ်ချင်တယ်သူ့မှာစားအုပ်တွေအများကြီးရှိတယ်တရက်ဟိမာစားအုပ်တွေဝယ်ပြီးအိမ်ကိုလှဲနဲ့တဲ့လာတယ်သူ့ရဲ့ငားနေအွယ်တမိလေးကတမိတောင်းမှပါတယ်စားအုပ်တွေထပ်ဝယ်ပါနဲ့တော့လို့ပြောတဲ့တဲ့ဟိမာကတော့သူ့ရဲ့အလွန်အကျွံစားအုပ်ဝယ်တဲ့အချင်းကိုကာကွယ်ပြီးပြောတယ်သူများတွေအချိန်ဘလို့ဖြုံးခဲ့သလဲဆိုတာကိုဖတ်ရှုလိလာဖို့ဟာအချိန်ဖြုံးတာဘယ်ဟုတ်ပါမလဲဗျာ သူများတွေအချိန်ဘယ်လိုဖြုန်းခဲ့တယ်လဲဆိုတာကိုဖတ်ရှုလေ့လာတာဟာအချိန်ဖြုန်းတာမဟုတ်ပါမလဲဗျ။စပေးခပြာကိုအိုက်စလန်သားတွေညှနှိုးတဲ့အပေါ်မှာဟေမာရဲ့အမြင်ကတမျိုးကျွန်တော်တို့အိုက်စလန်လူမျိုးတွေဟာဘယ်အရာကိုမှဆိုခပြာဖြစ်အောင်ဆက်တက်ကြတယ်ဗျ။ Larus နဲ့ကျွန်တော်ဆွေးနွေးခဲ့တဲ့ချက်ချင်းကိုတမိုးထားတဲ့အကြောင်းကိုလည်းကျွန်တော်မေ့ဖြစ်တယ်။ဟုတ်တယ်။အိုက်စလန်လူမျိုးတွေဟာချက်ဆုံးမှုကိုသဘောကျကြတဲ့ ဒုက္ခကိုမရင်ရှက်ရင်စားသုံးကြရတယ်။သူပြောကျင်တဲ့သဘောကိုကျွန်တော်သဘောပေါက်ပါတယ်။ဒုက္ခဆိုတာဝါးလို့ရတဲ့အရွက်တခုအရွက်တခုလိုပဲအရတာတော့မရှိဘူး။ဒါပေမဲ့ဘာမှစားเสียရမရှိတာထက်စားရင်တော့တခုခုကိုဝါးနေရတာတော်သေးတာပေါ့။ကျွန်တော်ကိုယ်တိုင်လည်းဒုက္ခကိုပြီးခေတ္တခုလိုမြုံပြီးကြိတ်ဝါးနေခဲ့တာအနည်း၄၀တောင်ရှိပြီပေါ့။နောက်ဆုံးမှကျွန်တော်အရေးစွန်ပြီးဟီတန်ဘာတာအကြောင်းမေးကြည့်တယ်။ ဝေကလည်းကဟိတန်ဘာသာဝင်မိသားစုမှာကြီးပြင်းလာခဲ့တာလားအွယ်ရောက်မှဟိတန်ဘာသာဝင်ဖြစ်သွားတာလားတကယ်တမ်းကျတော့ဟေမာဟာဟိတန်ဘာသာကိုကူးပြောင်းသွားခဲ့တာမဟုတ်ဘူးဟိတန်ဘာသာကသူ့ကိုပြောင်းလဲစေခဲ့တာအချိန်က1990ဝန်းကျင်ဆယ်ကျော်သက်အွယ်ဟေမာတယောက်ဘဝရဲ့အခိုက်အပေးတွေကိုဖြာဖွင့်နေစဉ်အဲ့ဒီအချိန်မှာဂျိုးဆက်ကမ်ဘဲဆိုတဲ့ဒဏ္ဍာရီလေးလာသူပညာရှင်တစ်ယောက်နဲ့ဆုံတယ် မြေအနာဂတ်ဟာအတိုက်ရဲ့လက်ထဲမှာရှိနေတယ်လို့ကံဘဲကဟေမာကိုပြောတယ်။အိုက်စနန်ဟာဒဏ္ဍာရီပုံပြင်တွေခိုင်ခိုင်မာမာရှိခဲ့တဲ့နိုင်ငံတိုင်းနိုင်ငံဒီပုံပြင်ဇာတ်ဆောင်တွေကိုအက်ဒက်စ်ဆိုတဲ့ရှေးကျန်းစာအုပ်ထဲမှာပြုစုစုဆောင်ထားတယ်။အတိုက်ရဲ့ပုံပြင်တွေနဲ့ဆက်နွယ်မှုရတာကိုဟေမာကသဘောကျတယ်။အမှန်တရားတွေမရှိတဲ့ဝိနည်းတွေကင်းတဲ့ဘာသာတစ်ခုကိုစိတ်ဝင်စားတယ်။ အဲ့ဒါစာအုပ်ကိုတေချာဖတ်တယ်လေ့လာတယ်သူနဲ့ဝါဒနာသူတခြားအာဆီယံလူမျိုးတွေနဲ့ပူပေါင်းပြီးအနှစ်တစ်ထောင်ကျော်နစ်မြုပ်ပြောက်ွယ်နေခဲ့တဲ့ဘာသာဟောင်းတစ်ခုကိုပြန်အတည်သွင်းဖို့ကြိုးစားတယ် Hidden ဘာသာနဲ့ပတ်သက်ပြီးဟေမာကတေသချာချာရှင်းပြတယ် ၆ဘိုင်ကင်းလူမျိုးတွေရွာတွေကိုမိရှို့တာလူတွေတတ်တာတွေနာမည်ကြီးပေမဲ့တခြားလူမျိုးတွေလည်းဒီလိုအပြုတ်မူဆိုတွေလုပ်ခဲ့တာပဲ။ဗိုက်ကင်းတွေရဲသိုးပုံတွေကိုလိုတာထပ်ပို့ပြီးချဲ့ကားပြောရင်းနဲ့အရင်အစိုင်းកောင်းတဲ့အဖြစ်ရဇဝင်မှာနာမည်ဖြတ်ခံလ اية တာ။ဟီတန်ဘာရာဟာအဲ့ထက်နဲ့တည်ငင်တဲ့ဘာသာတစ်ခုဖြစ်တဲ့တဲ့။ကဘာမီးကိုချက်တဲ့စိတ် နေရာတစ်ခုရဲ့စိတ်ဝိညာဉ်ကိုတမိုးထားတဲ့စိတ်ကိုအခြေခံနဲ့ပါတာတစ်ခုပါ heathen ဘာသာမှာနတ်ဘုရားတွေအများကြီးရှိတယ်မျိုးလုံးတစ်လုံးမရှိတဲ့တကူးကြီးရဲ့အေယာမလူကြီးတွေရဲ့ပုံမြင်တွေလည်းရှိတယ်။ဟေမာကျွန်တော်ကိုပြောဟေမာကျွန်တော်ပြောလိုက်တယ်ခမည်းကူကြည်ရတာကျိုးကျောင်းဆင်ငင်တတ်တဲ့တဘာဝကြာကြာတဘာဝကြာကြာစဉ်စားတတ်တဲ့သူတရားလို့မြင်နေဒီပုံမြင်တွေကိုခမည်းတကယ်ယုံသလားဟေမာကခဏရက်ပြီးမှပြန်ဖြေတယ် ကျွန်တော်မျောလင့်ထားတဲ့အဖြေမဟုတ်ဘူးတွေးကြည့်ရင်တော့လေဝီဝီဝွားဝါပဲပေါ့ဗျာဒါပေမဲ့လူတိုင်းမှာယုံကြည်မှုတစ်ခုတော့ရှိဖို့လိုတယ်ဒါမှလည်းစိတ်ဝိညာဉ်ပွင့်လင်းစေတဲ့အခြေအနေကိုခံစားလို့ရမှာအော့အော့စရာပါအိုင်စလန်ရဲ့ဟီတာဘာတာဝဲခေါင်းဆောင်တူဦးကိုတိုင်ကတွေးကြည့်ရင်တော့ဝီဝီဝွားဝါပါပဲတဲ့ဟုတ်ချင်လဲဟုတ်မယ်မားရင်လဲမားနိုင်မယ်ဒါပေမဲ့ယုံစရာရှိတာကိုယုံရမှာပဲဆိုတဲ့သဘော பே อาကိုယုံတယ်လဲဆိုတာကအဖြစ်မဟုတ်ဘူးယုံက <laughs> ြည်မှုထားမှလာမယုံသင်ကစက်သွားမှလာဆိုတာကဒါအဖြစ်ဖြစ်နေတယ်ခမ ्या ဘောကမှာစိုးစိုးရွားရွားအခြေအနေတွေကြုံမှုသလားဗျဒုက္ခရောက်တဲ့အခြေအနေရှိဘူးသလားကျွန်တော်မေးလိုက်တယ်ဟိမာခဏစဉ်းစားတယ်မုတ်ဆိတ်မွေးကိုလက်နဲ့အတာကုတ်တယ်ရှိတယ်ဗျတခါတုန်းကကျွန်တော်မန်နေဂျာလုပ်တဲ့တုန်းကျွန်တော်ကိုအကျင့်ရုပ်ဖူးတယ်လန်ဒန်မှာနေနေတုန်းကပေါ့ စားစရာရှိတဲ့အခန်းထဲမှာထိုင်ပြီးငတ်နေခဲ့ဘူးတဲ့။ဒါပေမဲ့အဲ့ဒီတော့ကကျွန်တော်ငယ်သေးတယ်မဟုတ်လား။ဒီတော့ပျော့ပျော့ကြီးဒုက္ခရောက်လို့ရသေးတာပေါ့။ဖြစ်ချင်ရာဖြစ်စိတ်ဖြစ်ချင်ရာဖြစ်စိတ်ရှိတဲ့သူလို့ထင်ရင်လည်းထင်လို့ရပါရဲ့။ဖြစ်ချင်ရာဖြစ်ပျော်နေခဲ့တာတော့အမှန်ပဲ။စကားပြောလို့အပြီးမှာ"ဟေးမားဟာအချိန်နှေးနှေးရသေးတယ်"တဲ့။သူနဲ့ကျွန်တော်ရေခဲပြန့်ပေါ်မှာအရဲစွန်လမ်းလျှောက်ပြီးစာအုပ်ဆိုင်တစ်ဆိုင်ကိုဝင်ကြည့်ကြတယ်။စာအုပ်ဆိုင်နံမည်ကိုရူးရူးပဲစာအုပ်လို့ပေးထားတယ်။ ဒီဆိုင်လုံးဆာအုပ်တွေစည်စင်းလို့စီထားတယ်အចောင်းအရာရေးထားတဲ့ဘာသာတွေကိုတောင်စင်ယမရတွေ့တဲ့စင်ပေါ်မှာဖြစ်တယ်လို့ထားတာ။အိုင်စလန်ဘာသာနဲ့ရေးထားတဲ့စစ်တူရေကစားနည်းစာအုပ်ကအင်္ဂလိပ်ဘာသာနဲ့ရေးထားတဲ့ပန်းမင်ဆိုင်ကြီးစာအုပ်အေးမှာရောက်နေတယ်။ဒီဆိုင်ကိုဟင်မာကပုံမှန်လာနေခြားဖြစ်မယ်။ဘယ်နေရာဘာသာအုပ်တွေရှိတယ်လဲဆိုတာကိုတွေ့တော်သိနေပြီးအက်တက်စာအုပ်ထုတ်ကျွန်တော်ကိုရှာပေးတယ်။ဒီစာအုပ်ကအင်္ဂလိပ်လိုဘာသာပြန်ထားတာ။တေချာရှာမရရမယ်။ တတော်ဆူဆူဝါးဝါဘာသာပြန်ထတာတွေလည်းရှိတယ်သူကသတိပြေးလိုက်တည်တယ်ဆက်ရှာရင်နောက်ဆုံးမှာသူစိတ်တိုင်းကြဘာသာပြန်စာအုပ်ကိုတွေ့သွားတယ်ဟိုတယ်ပြောင်းရောက်တော့ကျွန်တော်ဟိမာပြေးလိုက်တဲ့စာအုပ်ကိုဖွင့်နေဟိမာပြောလိုက်သလိုအတွေးတွေဝေဝေဝါးဝါးနဲ့စာအုပ်ကိုဖတ်ကြည့်လိုက်တယ် Iceland ဘာသာနဲ့ Skeik North Sapel လ िला မှု Para Go Jessie Bjorg နဲ့ Amazon ကိုအရင်ဖတ်ရတယ် နတ်ဗြဟ္မာများသည်ဂရိယောမနတ်ဗြဟ္မာများနှင့်မတူသုဒ္ဓားများကိုထိ ंछ ောက်ရံအတွက်နတ်ဗြဟ္မာအချင်းချင်းအလုအယက်ငင်းခုန်နေကြချေမျိုးလဲမရှိကြချေ vartheta ဆန်တန်ချင်းကိုလူချင်းမှတ်မောသူများလဲမဟုတ်ပြန်သူတို့ဤလောကသည်အန္တရအပြည့်နှင့်လောကကြီးသည်အပြည့်ကိုပြုသည်မြတ်သံကိုပြန်ခံရသောနတ်ဗြဟ္မာများဖြစ်ကြသည်အင်းအစ္စလာမ်မလူတွေမပြောနဲ့နတ်ဗြဟ္မာဖြစ်ရတာတော့မတတ်တာလားဗာလား သာဝရဆန္ဒရှင်ကိုမရမတော့ဘာလို့များနတ်ဖရာဖြစ်နေအောင်မလဲကျွန်တော်ဆက်ဖတ်ကြည့်တယ်ဘာသာပြန်သာကောင်းပေမဲ့တချို့တော့ပုံမြင့်ဇလန်းတွေကိုတော့တည်တည်ချာချာနားမလဲပါပညာရှိအစိုးအမိတ်များဆိုတဲ့အခန်းကိုတွေ့တယ်ဒါမျိုးကိုတော့ကျွန်တော်စိတ်ဝင်စားတယ်ခီတန်ဘာသာအစုံးမှအချင်းကျုပ်ဆိုပါတော့ခီးတွဲတော်တွေအွတ်အကြံပေးထတာကိုတွေ့တယ်ခီးတွင်တွင်သွားတို့ဒီညံပညာရှိဘို့လိုအပ်ဒီငတုံးများအိမ်မာတာနေကြရံအရက်တောက်တဲ့သူများအွတ် များများတော့လေနည်းနည်းតិလေးလေးကြာလေยู๋လေကျွန်တော်အကြိုက်ဆုံးကတော့ဒီဟာတော်ုံတတ်သိချင်းသည်ကောင်းသည်တိလွန်းတက်လွန်းကျင့်လေလွန်းအတိညာပြည့်စုံလွန်းသူတွေချမ်းသာတော့စိတ်နှလုံးနဲ့ဝေရတတ်သည်တော်ုံတတ်သိချင်းဆိုပါလားတိချင်းတက်လွန်းတိလွန်းတက်လွန်းသူတွေဖြစ်လာနိုင်တယ်ဆိုတာကိုကျွန်တော်တခါမှမစိစသာခဲ့ဘူးဘီတန်ပါတာဝင်နေပေးလိုက်တဲ့ဘဝသင်ခန်းစာတစ်ခုပေါ့လေ ကချာရာဆိုတဲ့ကော်ဖီဆိုင်တစ်ခုတည်းမှာကျွန်တော်ထိုင်နေတဲ့ရေခဲပိကျနိုင်ငံခြားသားအထိုင်များတဲ့ဆိုင်ဒီဆိုင်ပေါ့တည်တည်ချာချာပြင်ဆင်ထားတဲ့စပိန်လူမျိုးတွေစပွဲထိုးတဲ့ဆိုင်ကျွန်တော်ရှိမှထိုင်နေတဲ့သူကလည်းနိုင်ငံခြားသားပါသူကအမေရိကန်အမျိုးသား Jared Petlar အသက်ငယ်ငယ်ပဲရှိုံမဲဒီနိုင်ငံကိုအပီးပြောင်းလာတာနှစ်နှစ်ရှိပြီ Jared ရဲ့မျက်နှာကအယောင်တောက်နေတယ်နှကန်းနေကလည်းအလိုလိုပြုံးလို့တော်တော်ပျော်နေတဲ့ပုံပဲ အမြင်ကစားပြောင်းအောင်အမြင်ကစားကောင်းလာအောင်ပျော်နေတာဂျာရက်ကျွန်တော်တက်တက်ပဲမြင်လိုက်တယ်မင်းအစ္စလမ်မှာဘာလာလောက်နေရလဲဂျာရက်ကရီတယ်သူ့အပြုံးကပိုကျယ်လာတယ်တခါတရံမှာတော့ဇက်စရအလိုချဘဗျာသူပြောတာကိုတိတ်တိတ်ချာချာနားလည်ဖို့နိုင်ငံတကာ၄ချက်ခီးသွာဝင်ပဆောင်မှုကိုအရင်ရှင်းပြဖို့လိုတယ်အစ္စလမ်နိုင်ငံဟာမြောက်အတ္တလန်တိတ်လေရင်လမ်းကြောင်းတက်တက်မှာတည်နေတယ်နယူးယောက်ကနေလန်ဒန်ကိုသွားမယ်ဆိုပါတော့ အစကအပေါ်ကနေဖြတ်ပြောင်းရတယ် fly over country လေယာဉ်တွေအများအနှံဖြတ်တန်းသွားလာနိုင်တဲ့ night ဖြတ်တန်းသွားလာနေတဲ့နိုင်ငံတတနိုင်ငံပေါ်ကိုနိုင်ငံပေါ်မှာလေယာဉ်တွေတဝီဝီဖြတ်သွားနေကြတာတိတ်တော့သဘောကြမယ်မထင်ဘူးထားပါတော့လွန်ခဲ့တဲ့နှစ်အနည်းငယ်လောက်မှာ Iceland လေယာဉ်လိုင်းရဲ့တောင်ဝင်ရှိသူတချို့ကအကြံကောင်းတခုရတယ်တထောက်နားတဲ့အစီအစဉ်ကိုစမ်းကြည့်ဖို့ New York ကနေ London ကိုသွားမယ်ဆိုပါစို့ Iceland ၄းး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  အိမ်ပြန်ရောက်တော့တငယ်ချင်းတွေကသူ့ရဲ့ခီးစင်အကြောင်းမေးတယ်။အိုင်စလန်မှာခဏနေခဲ့တဲ့တုံးရဲ့အချိန်ကိုဂျာဒက်တယောက်ပြောမဆုံးဖြစ်နေတော့တာ။အိုင်စလန်ကိုတိတ်ကိုသဘောကျရွားတယ်ဆိုပါတော့။အိုင်စလန်အကြောင်းပြောလို့သူ့တငယ်ချင်းတွေလည်းခီးစင်အကြောင်းစကားမစတော့ဘူး။ဂျာဒက်ဟာအိုင်စလန်ကိုခဏရောက်ဖူးပြီးကလေးကနောက်တစ်ချိန်ထပ်ရောက်ဖို့စိတ်ကူးရင်နေမိတယ်။ခီးသွားအနေနဲ့မဟုတ်ပဲအများထဲနေထိုင်နေဖြစ်ချင်လာတယ်။ အပောင်းအသေးနေအသည့်တွေကိုစုံစမ်းကြည့်တဲ့ Iceland မှာအလုတ်လေးဗာလေးရနိုင်မလားနောက်ဆုံးမှ Iceland စီဘာကူတန်းကောမတီကဒါရက်ကို Iceland Software Company တခုနဲ့ချိတ်ပေးလိုက်တယ် Software Company ကလူ၂ယောက်ထဲရှိတာ၃ယောက်ဖြစ်လာအောင်နောက်တစ်ယောက်ရှားနေတာဒါရက်ချက်ချင်းပဲ Iceland ကိုအင်တာဗျူးဖို့ရောက်သွားတယ် Company ကလူ၂ယောက်ကသူ့ကိုနေလဲစာជွေးတယ်နေလဲစာစိုင်းနေတယ်ဗျဒါရက်ကိုအလုတ်ခန့်လိုက်တယ် ဒီလိုနဲ့ Charles Bibla ဆိုတဲ့အမေရိကန်ကနေတက်တက်လုံးဘယ်တော့မှမခွာဘူးလို့ဆုံးဖြတ်ထားတဲ့ Iceland ကိုမြေပုံပေါ်မှာထောက်ပြပါလို့မေးရင်တော့မပြနိုင်တဲ့သူငယ်တယောက်ကပင်ဆိုင်မှုတွေထုတ်ပိုးပြီး Reykjavik ကိုရောက်လာတော့တာပဲကျွန်တော်စိတ်ထဲမှာသိကိုသိနေတာဗျပအမုတ်ချောက်ကိုအချင်းနဲ့တွတ်စာရင် Charles ကပြောတယ်ကျွန်တော်တို့ Iceland ဟာပိုကောင်းတယ်ဆိုတာကျွန်တော်ရမယုံသင်ကမျက်နာကိုကြည့်ပြီးသူကထပ်ရှင်းပြတယ်ဒီလိုဗျကျွန်တော်ရှင်းပြမယ် အခုကျွန်တော်တို့နေနေတဲ့ခေတ်ကြီးမှာသွားကျင်တဲ့နေရာကိုအလွယ်တကူသွားလို့ရနေပြီ။ဘယ်နေရာမှာနေမလဲဆိုတာကိုဆုံးဖြတ်လိုက်တာနဲ့ဘောဟာဘယ်လိုစက်ဖြစ်မယ်ဆိုတာကိုခန့်မှန်းကြည့်လို့ရတယ်။ကိုယ်အမြဲနေလာတဲ့နေရာကနေနောက်ထပ်နေရာအစ်တစ်ခုကိုသွားဖို့ဆိုတာဓိပညာအရာလမ်းမဆက်သွယ်ရေးအရာဘာမှမခက်တော့ဘူး။ဒါ့ဘီမဲ့ကျွန်တော်တို့ကျွန်တော်တို့အမေရိကန်လူမျိုးတွေဟာငါတို့နေရာအစ်တစ်ခုကိုပြောင်းမဲ့ဟေးလို့ဆုံးဖြတ်လိုက်ရင်ပြည်တွင်းကတခြားနေရာကိုတစ်ခုကိုပဲစဉ်းစားကြတာ။ ကနေဒါနိုင်ငံကိုပြောင်းနေမယ်အိုက်စလန်ကိုပြောင်းနေမယ်လို့ဘယ်သူမှမစိစသာကြဘူး။ဟုတ်ပါတယ်။ကျွန်တော်လက်ခံတယ်။ကျွန်တော်တို့အားလုံးရဲ့ရင်ထဲမှာနေရအတိတ်တခုစီကိုအပီပြောင်းနေမယ်ဆိုတဲ့ခံစားချက်ခင်ောက်မှုလာပါပဲ။ဒါပေမဲ့အဲ့ဒီနေရအတိတ်ဆိုတာပင်လယ်ကမ်းခြေတွေတာတာရရာနေရတွေအနည်းဆုံးတော့နေရောက်ကြီးကိုမြင်နေရတဲ့နေရတွေမဟုတ်လား။ဘာလို့များအိုက်စလန်ကိုရွေးရမလဲ။ကျွန်တော်ကဒီနေရကိုချက်တာ။ဟုတ်ပါပြီ။ဘာတွေကိုချက်တာလဲ။ ဂျာရက်အတက်ကိုပြင်းပြင်းရှုပ်ထုပ်ရှူလိုက်တယ်စက်တိုက်ပြောတယ်ကျွန်တော်မနေလိုက်မှရတယ်ညကြီးတွေကနေပန်းထွက်လာတဲ့ရေဘူးတွေကိုချက်တယ်အချောင်းကိစ္စရေရေရာမရှိပဲကော်ဖီတပ်ဖို့ခော်ပြီးနာရီနဲ့ချီစကားတွေဖောင်းပွက်ပြောတတ်တဲ့သူတွေကိုချက်တယ်အိုင်စလန်လူမျိုးတွေသူတို့နိုင်ငံကိုရေခဲတုံးလိုချက်စနှိုးခေါ်တာကိုချက်တယ်မိမဆက်ရပဲဂျာရက်နဲ့အိုင်စလန်ပါလီမန်အမတ်၃00ရောင်းနဲ့ခင်မင်ပြီးသားဖြစ်နေတာကိုလည်းချက်တယ်ဆောင်းရက်ရတွေမှာ နှဲလိုက်ရင်ချွတ်ခနဲကျိုးသွားတဲ့နှင်းချက်တွေကိုချက်တယ်။ဒီဇင်မှာညဘက်တွေဆိုမိန်လမကြီးတစ်ချောင်းစီတန်းတစ်ချင်းဆိုတာကိုချက်တယ်။အာယုံမထွက်ခင်အမောင်းထဲမှာငါးနှစ်သားကလေးတောင်ចောင်းကိုတယောက်တည်းစိတ်ချနှချလိုက်လျှောက်သွားလို့ရတာကိုလည်းချက်တယ်။နှင်းမုံတိုင်းအလယ်မှာရေကန်နဲ့ရေကူးရတာကိုချက်တယ်။နှင်းထဲမှာကားဘေးဝတ်သွားတဲ့အခါတယောက်မဟုတ်တယောက်ကူညီဖို့ရောက်လာတတ်တာကိုလည်းချက်တယ်။ Keyphlavis လေးစိတ်မှာလေရင်ဆိုင်တိုင်း အိမ်ပြန်ရောက်လို့ပျော်ပြီးလက်ခုပ်တီးကြတဲ့ပုံစံကိုချက်တယ်။ဂုံယူဝင့်ကြွားစိတ်အပြည့်ရှိပေမဲ့မာနာတစမရှိတဲ့အိုင်စလန်လူမျိုးတွေရဲ့ခံယူချက်ကိုလည်းချက်တယ်။ပြီးတော့အမောင်ကလည်းတီးခတ်နိုင်ုံသာမကမက်မက်မောမောကိုချက်တယ်။အရေးအကြီးဆုံးတစ်ခုဂျန်နေတယ်။အိုင်စလန်မှာဒါရက်အချက်ဆုံးသဘောကြဆောင်အရာကတော့လူတွေကိုဘောင်ခတ်မထားတာ။ဘောင်ရှိနေရင်တော့ဘောင်တစ်ခုကနေနောက်ထပ်ဘောင်တစ်ခုလေးကိုလွတ်လွတ်လပ်လပ်ကူးတန်းခွန့်ပေးထားတာ။ software company မှာအလုပ်ဝင်လုပ်ပြီးတစ်နှစ်လောက်ကြာတော့ထွက်လိုက်တယ်။ direct bank account number ကိုပြောင်းလိုက်တယ်။အမေရိကမှာဒီလိုမျိုးခုန်ကူးပြီဆိုရင်အယူလိုဝိုင်းပြောင်းကြမှာသိချရတယ်။မင်းက software တမားလေဘဏ်အចောင်းပါတိလိုလုံးစသဖြင့် ఐ စလန်မှာတော့သူဘာသာသူဖြစ်သွားမှာလို့ပဲယူဆကြတယ်။ဘာမှမပြောဘူး။ဘာဒီဘလိုပဲဖြစ်ဖြစ်ဘဝဟာအလိုလိုပြောင်းတတ်သွားလိမ့်မယ်ဆိုတဲ့စိတ်ဓာတ်ကိုဂျာရက်အစ်ချစ်ကြီးချစ်သွားတာဖြစ်မယ်။ ఐ စလန်မှာ direct သဘောမချတဲ့အရာတွေလည်းရှိပါသေးတယ်။ နိုင်ငံသေးလွနဲ့အတွက်တခါတလေမှာမုန်းချက်သလိုခံစားရရတယ်။အတိမိတ်ဆေတွေကိုမျက်နှာตาပေးလွန်းတာမျိုးတွေလည်းကြုံရတတ်တယ်။မိမတွေဟာလည်းကိုအာကိုကွလွနဲ့အတွက်ရောက်ကြတဲ့ကာရကာဖွင့်ပေးရင်တော့မကြိုက်ချင်ဘူး။ဒါပေမဲ့ဒါတွေဟာအသေးအမွှားတွေပါ။ဂျာတဲ့အတွက်ကတော့အိုင်စလန်မှာနေရတာဟာအပျော်ဆုံးအချိန်တစ်ခုပါပဲ။အိုင်စလန်ကိုရောက်လာတာနဲ့အလိုလိုပျော်သွားတာတော့ဘယ်ဟုတ်ပါမလဲ။သူကိုယ်တိုင်လည်းအတော်လေးစူးစမ်းလိုက်ရပါတယ်။အိုင်စလန်ဘာသာစကားကိုတတ်ချွွမ်းအောင်သင်ရတယ် အိုင်စလန်အစားအတောက်ကိုကြိုက်ဖို့調査ရတယ်ငမန်းပုံပို့တော့ကြိုက်လို့ကြိုက်ဖို့調査လို့မရဘူးဘယ်သူမှလည်း調査လို့အောင့်မြင့်နေမကြဘူးဘာတဲ့တယောက်အိုင်စလန်လူမျိုးတွေအကြောင်းပြောတဲ့အခါသူတို့သူတို့လို့မပြောဘဲကျွန်တော်တို့လို့ပြောနေတာကိုကျွန်တော်သတိထားမိတယ်။တနည်းပြောရရင်ဂျာဒက်ဟာအိုင်စလန်နဲ့တသားတည်းဖြစ်သွားတာပါနိုင်ငံရဲ့ချားမှာတာဝန်ထမ်းဆောင်နေရတဲ့ဝန်တန်းနေတန်တမာနေမှာလဲဒီလိုမျိုးနေရတဲ့ခုနဲ့ စစ်ကြောဝင်သွားပြီးနိုင်ငံသားတပိုင်းဖြစ်သွားတဲ့တရကတွေအများကြီးရှိပါတယ်တသားတွေဖြစ်သွားတဲ့သူတွေကအလွယ်တကူမြင်နိုင်တယ်နိုင်ငံသားတွေဝတ်တဲ့အဝတ်အစားတွေကိုဝတ်တက်လာတယ်နိုင်ငံသားတွေပဲနားလည်တဲ့ဟာသတွေကိုနားလည်လာတယ်ဘာသာစကားကိုမှုတ်နေအောင်ပြောတတ်လာတယ်တချို့ဆိုရင်အဲ့ဒီနိုင်ငံကဗတီးရီးယပိုးမွားဗတီးရီးယတွေကိုတောင်ခံနိုင်ရည်ရှိလာတယ်ကျွန်တော်တွေ့ပူတဲ့အင်္ဂလိပ်လူမျိုးတယောက်ရှိတယ်အိန္ဒိယမှာနေတာကြာလွန်းလို့ဘုံပိုင်းတော့ရင်တော့မသိတော့ဘူး တသားလေးဖြစ်သွားတယ်ဆိုတဲ့စကလုံးကိုမနစ်မြွစရာတစ်ခုအဖြစ်သုံးတက်ကြတယ်အထုတစ်ဖြစ် channel list တည်င်းထောက်အတိုင်းဝိုင်းပါဆိုရင်ပိုးဆိုးတယ် channel list တွေရတာဝန်ဟာနိုင်ငံတစ်ခုရဲ့ယဉ်ကျေးမှုကိုလိလဖို့ဘာသာစကားကိုဆန့်စ်ဖို့ဆန့်စ်စ်ဖို့နည်းမြတီရှိပုံတွေကိုခီးညင်ကြည့်ဖို့ဒါပေမဲ့နိုင်ငံသားဖြစ်ချင်လာပြီးဆိုရင်တော့ channel list မပီတာဘူးမပီတာတော့ဘူးလို့သတ်မှတ်ကြတယ်တမိစားလူငယ်စကားနဲ့ပြောရရင်အပြော်တွဲဖို့ပေါ့လေအတီမြူသစ်မှုလို့ဆိုပါတော့ဒါပေမဲ့ နိုင်ငံနဲ့သသားတဲ့ဖြစ်သွားတဲ့သူတွေကျွန်တော်အများကြီးတွေ့ဘူးတယ်။ကိုမမွေးခဲ့တဲ့နိုင်ငံမှာပေါ်ပေါ်နေကြတဲ့သူတွေဘူတန်မှာတွေ့ခဲ့တဲ့လင်တာအခုအိုက်စလန်မှာခြားတဲ့သူတို့ဟာခေလုံသူတွေနိုင်ငံကြီးခေလုံသူတွေမဟုတ်ဘူး။ပျော်ရှင်မှုခေလုံသူတွေပါ။နယ်မြေတစ်ပတ်ဝန်းကျင်အစ်စ်စ်မှာပျော်ရှင်မှုအစ်စ်စ်တွေနဲ့သသားတဲ့ဖြစ်သွားကြတာ။ကိုကိုကိုငါဟာနိုင်ငံမှာပြီးမွေးလာတဲ့သူပါလားလို့သဘောပေါက်သွားကြတဲ့သူတွေ။ကျွန်တော်မှ rock ဆိုတဲ့အင်္ဂလိပ်လူမျိုးတငယ်ချင်းတစ်ယောက်ရှိတယ်။ သူငလုံးငယ်ပိုင်းအရွယ်မှာကြောပုတ်အိတ်တလုံးနဲ့ကဘာပတ်နေခဲ့မှုတဲ့အမေရိကဘေးလင်းမြို့မှာရှိတဲ့ထရက်ကားနာနေစခန်းကစားတော့ဆိုင်တစ်ဆိုင်မှာသူ့ဘဝရအချိုးအကွဲ့တစ်ခုကိုဂျုံခဲရရတယ်ဘေးလင်းမြို့ကိုရောက်တော့သူ့မှာပက်စံပြတ်နေပြီနောက်နေ့ဘလို့အသက်ဆက်ရမလဲမတိချမရေရာဖြစ်နေတဲ့အချိန်နာနေစခန်းမှာခဏနားမယ်အိမ်မဲမနေ့ရောက်မှဘာဆက်လုပ်မလဲဆိုတာစဉ်းစားမယ်ပေါ့ဆိုင်ထဲရောက်တော့ရော့ကော်ဖီတစ်ခွက်မှာလိုက်တယ်ပက်စံကလည်းကော်ဖီတစ်ခွက်စားပဲကြံတော့တာ ခနာကြတော့စပွဲထိုးအမျိုးသမီးက coffee oat ကင်ပြီးအနားရောက်လာတယ်။ coffee cup ကိုထပ်ဖြည့်ပေးမလို့ပြင်နေ။ rob ကလက်ကိုကာပြီးတားလိုက်တယ်။မထည့်နဲ့တော့ကျွန်တော်မတစ်ခွက်စာပဲပါလို့စပွဲထိုးအမျိုးသမီးကပြုံးပြီးပြန်ဖြေတယ်။သူဖြည့်လိုက်တဲ့စကားတခွန်းကြောင့် rob ရဲ့ဘဝပြောင်းသွားတာ။အဝတောက်လို့ရတယ်ရှင်။ပက်ဆန်ထပ်ပေးစရာမလို။တောက်စင်တဲ့လောက်တောက်။ဘဝမချင်းတောက်။ rob တည်းရအမေရိကရဲ့ရရော်မှုကိုကွက်ကွက်ကွင်းကွင်းမြင်လိုက်ရတယ်။ အခွင့်အလမ်းတွေပေါများကြွယ်ဝတဲ့နယ်မြေတစ်ခုကိုတွေ့ရှိသွားတဲ့ဘေးလင်းမျိုးရဲ့နားနေစခန်းစားတောက်ဆိုင်ကလေးတစ်ခုမှာထိုင်ရင်းရော့ပ်ကသူ့ရဲ့မွေးရည်အစ်စ်ကိုတွေ့သွားတဲ့ဆိုပါစို့ရော့ပ်ကနောက်ထပ်နှစ်အနေငယ်ကြာတော့ Boston ကိုပြောင်းနေတယ်ပြောင်းပြီးမကြာခင်မှာအမျိုးသားလူထုရေဒီယိုမှာအလုပ်ဝင်နေကျွန်တော်နဲ့သူနဲ့အတိမိတ်ဆွေဖြစ်သွားတယ်သူစကားပြောရင်အင်္ဂလိပ်ဒေသနည်းနည်းတော့ပါနေလို့ဒါပေမဲ့ကျွန်တော်မျိုးစိတ်တန်းမှာတော့သူဟာ American စစ်စစ်တစ်ယောက်ဖြစ်နေပြီ လုံမုတ်တိပ်ပန်ပညာရှင်တွေကဒီလိုယဉ်ကျေးမှုအတစ်အွင်အဝင်ခွင့်ကြဖြစ်သွားခြင်းဆိုတဲ့အဖြစ်အပျက်ကိုလေ့လာနေခဲ့တာကြပါပြီ။ယဉ်ကျေးမှုပတ်ဝန်းကျင်နဲ့ပျော်ရွှင်ခြင်းကြားမှာဆက်နွယ်မှုတွေရှိနေတယ်။တချို့တော့ယဉ်ကျေးမှုပတ်ဝန်းကျင်တွေမှာပူပေါင်းဆောင်ရွက်ခြင်းကိုတံမိုးထားတယ်။တချို့ကတဦးတျောက်တည်းထူးချွန်ခြင်းကိုတံမိုးထားတယ်။ဂျပန်လိုနိုင်ငံမျိုးတွေမှာပတ်ဝန်းကျင်နဲ့အတမမြတ်တာအောင်နေထိုင်ခြင်းဟာပျော်ရွှင်စေတဲ့တံမိုးတစ်ခု။ဒါပေမဲ့အမေရိကန်လိုနိုင်ငံမျိုးမှာတော့တဦးတျောက်ချင်းစီရဲ့ခြေနဲ့နေသိမ့်မှုဟာ အများနဲ့အတူပူပေါင်းချင်းထက်ပိုပြီးဆိတ်ကျင်တတ်မှုပေးနိုင်တယ်။ဒါကြောင့်လေဂျပန်မှာထောင်ထွက်နေတဲ့တန်ဆောင်တွေဟာတူနဲ့ထုခံရတတ်တယ်လို့ဆိုကြပေမဲ့အမေရိကန်မှာတော့ထောင်ထွက်နေတဲ့တန်ဆောင်တွေကိုယာဒူးတိုးပေးနေကြတယ်။ကံကောင်းရင်အမေရိကန်အိုင်ဒေါမာတော့ဝင်းပြိုင်လို့ရသေးတယ်။ကျွန်တော်တို့အမေရိကန်တွေဟာထူးထူးထောင်ထောင်ဖြစ်နေတဲ့တန်ဆောင်တွေလိုအမေရိကန်ကောလိပ်ကျောင်းသားတွေနဲ့ဂျပန်ကောလိပ်ကျောင်းသားတွေကိုတွဲပြီးသွတ်တေသနာလုထတာတခုရှိတယ်။ เจ้าหน้าที่ရဲ့ခံယူချက်ဟာတဥ္စီလို့ဆောင်ခြင်းတမိုးထားခြင်းကိုတမိုးထားခြင်းဘက်ကိုပုံရိပ်နေသလားစူပောင်းဆောင်ရွက်ခြင်းအပေါ်မှာပုံပြီးအာတာနေသလားဆိုတာကိုအရင်စစ်တန်းောက်တဲ့ပြီးတော့မှเจ้าหน้าที่ရဲ့စိတ်ပိုင်းဆိုင်ရာပြောင်းရှင်ခြင်းကိုစစ်ဆေးကြည့်တယ်အမေရိကန်ဆန်နဲ့တဥ္တျောက်တဲ့ထူးချွန်ခြင်းတမိုးထားခြင်းဂျပန်เจ้าหน้าที่ဟာစူပောင်းလို့ဆောင်ခြင်းကိုတမိုးထားတဲ့เจ้าหน้าที่လားပြောင်းရှင်မှုရှိတာကိုတွေ့ရတယ် ပဝင်းချင်းရင်းချေမှုနဲ့တသားရဖြစ်အောင်နေနိုင်နေသူတ okay. ွေနေရင်းမြေဒေတာအစ်စ်ကိုအမိမြေလိုလက်ခံနိုင်တဲ့သူတွေဟာပို့ပြကြတယ်ဆိုတဲ့သဘောပေါ့ဒီအဖြေကိုဘယ်နေရာမှာအသုံးချရမလဲထက်တန်းကျောင်းသားတွေကိုအနာဂတ်တက်လမ်းဆက်စေ့မှုတွေလောက်ကြသလိုရင်းချေမှုကန့်ကြီးချက်ဆက်စေ့ခြင်းဆိုတာမျိုးလုပ်ရမလားဟုတ်ကဲ့ကျောင်းကဖုန်းဆက်နေတာပါအမရဲ့တာဂျော်နီကိုဆက်စေ့ကြည့်တော့သူ့အဖြေတွေအရဆိုရင်အေဗေးနီးယားလိုနိုင်ငံမျိုးမှာနေပြမဲ့သဘောမှရှိနေတယ် ညကနဲ့၌ထွက်မယ်လည်ရင်ດີရှိတယ်ဗျလက်မှတ်ဝယ်လိုက်ရမလားခင်ဗျဘယ်ဖြစ်ပါ့မလဲပတ်ဝန်းကျင်နဲ့ကန့်ညီတိုင်းလူပါလိုက်ကြောင်းနေတို့လည်းမဖြစ်ပြန်မှုလေပတ်ဝန်းကျင်ရေးခြင်းမှုကနေခွဲထွက်နေတဲ့သူတွေတည်းမှာကြီးကျယ်ခန်းတာတဲ့အမှုပညာတွေအတတ်ပညာတွေတီထွင်မှုတွေကိုဖန်ဆင်းနိုင်ခဲ့တဲ့သူတွေအများကြီးရှိတယ်အိုင်းစတိုင်းဆိုရင်လဲဂျာမန်ဂျူးလူမျိုးလူမျိုးဂျာမန်ဂျူးလူမျိုးလူနဲ့နေရာနဲ့တွဲနေတဲ့သူ အားစတိုင်းပျော်ခဲ့သည်ဖြစ်စေမပျော်ခဲ့သည်ဖြစ်စေကျွန်တော်တို့အားလုံးဒီကနေ့ခင်မသူရဲ့ဖြန်တိမှုတွေတည်ချွေမှုတွေကိုလှိုင်လှိုင်ကြီးတုံးနေကြတာပဲ Jarus နဲ့ကျွန်တော်နောက်ထပ် coffee stain တစ်ဆိုင်မှာနောက်ဆုံးတွေ့ဖြစ်တယ်အချိန်ကတောက်ကြနေညနေ၄နာရီလောက်ရှိမြင်ကျွန်တော်ကဘီယာတစ်ခွက်မှာတောက်တယ် Jarad က coffee မှာတယ်အဲ့အချိန်ပြရအောင်ね Jarus ကဒါပြီးရင်အတိတ်ဆက်ဝိုင်းအစုံးကိုတငယ်ချင်းနေနေကာမောင်မီသွားမှာ တူကိုကြည့်ရတာအရင်လိုနေတဲ့ပုံတော့မတွေ့ရဘူးကျွန်တော်နဲ့သူအေးအေးဆေးဆေးပဲဟိုဒီဒီစကားဆင်မီပြောနေကြတယ်အပြင်မှာကောင်းကင်ကဟာမိသွေးရောင်နက်မှောင်နေပြန်ပြီကျွန်တော်မသိဘူးဗျ Jarres ကပြောတယ်သူ့မျက်လုံးတွေကရှေ့မှာခြတာတဲ့ coffee ခွက်တဲကိုစိုက်ကြည့်နေတယ် coffee အမြုပ်တွေရဲ့အလယ်မှာသူ့ဘဝရဲ့တော့ချက်ကိုရှာနေတယ်လို့ကျွန်တော်စိတ်ထဲမှာတော့ဒီနေရာမှာကျွန်တော်ပြောမယ်ထင်တယ်အမောင်ကကျွန်တော်နေနေတော့အသာချာစားပြူလာပြီ လက္ခဏာပြည့်ဖက်လို့ရတဲ့အစင်တော့မဟုတ်မရောက်သေးပါအမောင်းနဲ့ကျတော့ဂျာကခတ်စိမ့်စိမ့်ဖြစ်နေတဲ့အကွာအဝေးကလည်းတစ်ဖြည်းဖြည်းသေးလာပြီးအမောင်းမှာသတ္တမိုးနဲ့သူရှိတယ်လို့ဧည့်ခဲချင်းမှလည်းတံမိုးတွေရှိပါတယ်ဧည့်ဆက်ချင်းရှိမှသာနှွိထွေးမှုရဲ့အရတာကိုခန်စားတက်လာမှာမဟုတ်လားမိယာမီလိုနေရာမျိုးမှဆိုနှွိနှွိထွေးထွေးခန်စားမှုကိုရဖို့မလွယ်ဘူးလေပြီးတော့အိုက်စလက်မှာ ဘဲအချိန်အိရာထထမနဲ့အစော်ကြီးနိုးလာသလိုခန်းစားရတယ်။နေမထွက်ခင်ကိုကအရင်နိုးနေပြီလေ။အာယုံဥကိုစောင့်စရာမလို။အိုင်စလန်နဲ့ကျွန်တော်တသားနဲ့ဖြစ်နေဖြစ်ခဏဤဆဲဆဲလိုများပြောလို့ရမလား။ဒါပေမဲ့အိုင်စလန်စကားဆိုလို့နှလုံးမဲ့တက်သေးတယ်။ဒါပေမဲ့ရေခဲနေချာကလွေထွေးမှုဒပိုင်းတဆကိုတော့ခန်းစားတတ်နေပြီ။မြေပုံအစုံးကနေအောက်ဖက်ပြုတ်ကျသွားသလိုခန်းစားရင်းဆက်ချဝလာရဲ့အလက်တက်တရောက်နေသလိုလဲတစ်ခါတည်းရအောင်မေးမိတယ်။ ဟိုဟိုတီတီလမ်းလျှောက်ရင်းအသည့်တွေပါနေတော့တွေ့ဆပြုနေပြီမသိရင်ဒီနိုင်ငံသားလို့လို့ဘာလို့လို့ကော်ဖီဟာကော်ဖီတားဆိုတဲ့ကော်ဖီဆိုင်ထဲမှာကျွန်တော်ရောက်နေတယ်ရေခွတ်မှာကျွန်တော်ဒီဘောအကြဆုံးကော်ဖီဆိုင်မှာနာယံတွေကိုအပြအနီနဲ့တခြားအရာပြင်းပြင်းနေတုပ်ထားတယ်ကော်ဖီတစ်ခွက်မှာလိုက်တိုင်းကော်ဖီအဖြော်စရည်တွေအိုဟစ်ပြီးအမာလက်ခံတဲ့ပုံစံကိုသဘောကျတယ် Ragnar ဆိုတဲ့ Iceland အမျိုးသားတယောက်ဟိုဘက်စပွဲမှာရီမောနေပြီးစကားပြောနေတယ်။သူကအနုပညာသမားတယောက်ကျွန်တော်နဲ့ခဏတွေ့ဘူးတယ်လေဘင်းမှာအယောင်တောက်တော့ဘဝတထယ်စီးလာတယ်။ခြေဟန်လက်ဟန်အပြည့်နဲ့စကားကိုအာရပါရရီပြီးပြောနေတယ်။ကြည့်ရတာတခုခုလုံနေသလိုကျွန်တော်စိတ်ထဲမှာခံစားနေရတယ်။ဘာများပါလိမ့်ဘာမှားနေရလဲ။တော်တော်လေးကြာအောင်စဉ်းစားပြီးမှကျွန်တော်သဘောပေါက်လာတယ်။ Ragnar ဟာအနုပညာသမားတယောက်ပြောရှင်နေတဲ့အနုပညာသမားတယောက် မပောင်းအပ်တဲ့အရာနှစ်ခုကိုတွဲပြီးတွဲလိုက်ရသလိုဖြစ်နေတာကိုအနုပညာသမားစစ်စစ်ဆိုတာခန်စားလိုက်ရမယ်ခြေကွဲနာကြီးမှုတွေလည်းအပြည့်ရှိနေရမယ်မဟုတ်လားခြေကွဲနာကြီးနေတဲ့အနုပညာသမားဆိုတဲ့ပုံစံခွက်ကပေါ်ခဲ့တာကြာပြီ2019ခုစုအင်္ဂလိပ်ကဗျာဆရာတွေဖြစ်တဲ့ Byron နဲ့ Shelley ဆိုရင်လည်းငငယ်လေးနဲ့သိသွားကြရတဲ့သူတွေအခုခေတ်မှာလဲ Jimmy Hundred နဲ့ Cake Cobain အယဉ်မတိုင်ခင်ကျွေလွင့်ကုန်ကြတယ်ဒီတော့စိတ်သက်သာနေတဲ့ ခစားချက်ပြင်းထန်နေတဲ့အမှုပညာသမားဆိုတဲ့ပုံသေးတက်မတ်ချက်ကြီးကပြောက်မသွားတာဆန်းတော့မဆန်းဘူး ఐ စလန်မာတော့ဒီလိုကောလာဟာလာတွေကိုအပီးတိုင်ခြေဖြစ်ပြစ်လိုက်ကြပြီ ఐ စလန်ကိုရောက်နေတဲ့အချိန်အတွင်းအမှုပညာသမားတွေအများကြီး ਨੇ ကျွန်တော်တွေ့ဖြစ်တယ်အားလုံးကပျော်နေတဲ့သူတွေချီးပဲဟေမတ်ကိုခမရပြောင်းနေသလားလို့ကျွန်တော်မေးတော့ကသူပြန်ဖြေတဲ့အဖြေတခုအခုထိမှတ်မိနေသေးတယ်ပြောတယ်ဗျဒါပေမဲ့စိတ်ညစ်စရာတွေကိုလည်းကျွန်တော်တံမိုးထားတယ် မြန်မာမြောက်နေတဲ့ Iceland သား Magnat ကလည်းကျွန်တော်ကိုပြောမှုတယ်ဆိတ်ညစ်ဆရာလေးနည်းနည်းရှိရင်မွေးထာရတယ်ပြုစုပြူထောင်ပေးရတယ်ဒါမှလည်းဘဝဟာနေလို့ထိုင်လို့ကောင်းတာလူဘဝဟာအင်မတန်ကွဲလွဲရှလွဲပါလားငါဟာလည်းအချိန်မရပျက်စီးသွားနိုင်တယ်အမှန်တချက်လိုပါပဲလားဆိုရာကိုစဉ်းစားမိရင်စိတ်သက်သာရာရတယ်ဗျခင်ဗျပြောတင်တာကဆိတ်ညစ်ဆရာလေးရှိနေရင်လဲစိတ်သက်သာကြနေရင်လဲပြောနိုင်သေးတယ်ဆိုတဲ့သဘောပေါ့အမှန်ပဲ မဂ္ဂနယာအဆိုကိုခေတ်သစ်သိပ္ပံစမ်းသပ်ချက်တွေကထောက်ခံထားတယ်။ Norman Brand Norman Breadbun ရဲ့စိတ်ကျမအီဖွဲ့စည်းទីဆဘုံဆိုတဲ့အစာအုပ်ထဲမှာကြော်ရှင်ခြင်းနဲ့စိတ်ဆင်ရခြင်းဟာစဉ္ကျင်ဘက်တွေမဟုတ်ဘူးဆိုစဉ္ကျင်ဘက်တွေမဟုတ်ဘူးလို့ဆိုထားတယ်။ကျွန်တော်တို့ထင်သလိုဒုက္ခနဲ့သူဒုက္ခနဲ့ဒုက္ခဟာဒင်္ဂါဒပြားရဲ့ညံ့ဆာနှစ်ခုမဟုတ်ဘူး။ဒုက္ခနဲ့ဒုက္ခဟာဒင်္ဂါဒပြားစီမှာရှိနေတာ။ ပြောင်းရှင်နေတဲ့ဒုတိယဟာစိညစ်စရာတွေလဲခန်းဆားရနိုင်တယ်လို့အမြဲတမ်းစိညစ်နေတတ်တဲ့ဘူနေတတ်တဲ့သူအုပ်ဟာလဲအရန်ပြော်တဲ့အချိန်လေးကိုကျုံနိုင်သေးတယ်။အခုအိုင်စလန်ကလဲပြောင်းရှင်ချင်းတဲ့ဝန်နေချင်းကိုတပြိုင်တည်းခန်းဆားလို့ရတယ်ဆိုတာဖြစ်နိုင်ပါတယ်။အတိညာဉ်ပြည့်လင်းမှုဆိုတော့အရာဟာရည်စရာအကောင်သားတစ်ခါတလေသူ့ကိုတွေ့ချင်ရင်ထိတ်တိကြောက်ကြည်တွေမာတော့တွေ့ရဘူး။ရောက်လာပြန်တော့လဲထိမက်မထားတဲ့အချိန်ထိမက်မထားတဲ့နေရာမှာ Iceland မှာကျွန်တော်ရဲ့နောက်ဆုံးညပေါ့တက်နိုင်သလောက်မအိပ်ပဲနေကြည့်ဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်တခြားလောက်မအိပ်ပဲ Iceland လူမျိုးတွေအရက်တောက်ကြမူးကြပြောကြတာတွေကိုထိုင်ကြည့်မယ် direct ညွန်ထားတဲ့အရက်ပါတစ်ခုစီကျွန်တော်လမ်းလျှောက်သွားတယ်ည9:00ရှိပြီဘားထဲမှာလူသိမ့်မရှိဘူးမိကိုတွေတော့အပြည့်ပဲကျွန်တော်ရောက်ခဲ့တဲ့ညဘားထဲမှာမိကိုအမိုင်းဆုံးဘားတစ်ခုလိုပြောရမယ်မိလောင်လည်သလားလို့တောင်ထင်ရတယ် blue opel လို့ခေါ်တဲ့လူကြိုက်များတဲ့အရက်တစ်ခွက်ကိုမာလိုက်တဲ့အရက်ကလူကြိုက်များတဲ့တခြားလုံးတစ်လုံးကိုအခြေခံပြီးဆက်ထားတာတောက်လိုက်တော့ချောင်းဆိုးပြောက်စိအရသာနဲ့ဗောက်ကန်နဲ့ရောထားလို့ရောထားတဲ့ပြင်းရှာရှအရသာမျိုးချောင်းဆိုးပြောက်စိအရက်ကိုတောက်နေရင်မိโกမိုင်းနေချာမထိုင်နေရင်ကျွန်တော်နေရှေးရဲ့အဆိုးအမိတ်တွေကိုစဉ်းစားမိတယ်ပုံမှန်အတိုင်းဆိုရင်နေရှေးအချောင်းမစဉ်းစားဖြစ်ဘူးခေါင်းမှုလို့ပါ ဒါပေမဲ့သူပြောပြတဲ့စကားတခွန်းကသနော့ကောင်းထဲမှာတဝဲလေလေဖြစ်နေတယ်။နေရှိကပြောပြသည်လူပောက်ဝင်းကျင်တစ်ခုရဲ့တမိုးကိုတိုက်နာမယ်ဆိုရင်ဒီပောက်ဝင်းကျင်ဟာနာကျင်မှုနဲ့ဝေဒနာတွေကိုဒုပခဲတမိုးရှိတဲ့အရာတွေအဖြစ်ဘလောက်ထိပြောင်းလဲပေးနိုင်တယ်လဲပြောင်းပေးနိုင်တယ်လဲဆိုတဲ့အဖြစ်အပေါ်မှာမော်တီဗေးတိုက်တာရမယ်။နာကျင်မှုဝေဒနာတွေစီကထွက်ပြေးနေခြင်းဟာတမိုးထတဲ့အခြေချင်းမဟုတ်ဘူးထွက်ပြေးလို့လည်းမဖြစ်နိုင်ဘူးဆိုတာကိုနေရှိကသဘောပေါက်တယ်။ သူကိုယ်တိုင်ရဲ့ဝေဒနာတွေတူပဲမသေးငယ်နှစ်တွေမှာအုံနောက်ပါပြက်သွားကြတာအိုင်စလန်လူမျိုးတွေဟာလကပားတာယာနေရလကပားတာတာနေရလေးမှာရုန်းကန်နေထိုင်ရင်းသူတို့ရဲ့ဝေဒနာတွေနာကျင်မှုတွေကိုတံမျိုးရှိတဲ့အရာတွေဖြစ်လာအောင်ပြောင်းလဲနိုင်ခဲ့တယ်မဟုတ်လားပျော်တော့ပျော်နေသေးတဲ့ဘာမှထိုင်နေရင်ဆာရာဆိုတဲ့အိုင်စလန်အမျိုးသမီးတစ်ယောက်နဲ့ကျွန်တော်စကားပြောဖြစ်တယ်ဆရာဆာရာကတွေ့တွေ့ချင်းပဲပြောတယ် လူတွေတွေ့လိုက်ရင်ကျမကိုယောက်ျားလေးလိုထင်တဲ့သူနဲ့ယောက်ျားရှာလို့ထင်တဲ့သူနဲ့ဟုတ်မှာဆရာ့သဘင်ကခတ်တူတူစာရာသဘင်ကအခတ်တူတူညဏ်နာကလေးကထောင်းညဏ်နာကလေးညဏ်နာက၄ထောင်းဆက်ဆက်ယောက်ျားဆန်တဲ့ယုတ်မျိုးစာရာကနေနေအောင်ကြီးကိုတိတ်မကြိုက်ဘူးမင်းနဲ့၆နှစ်အရီအေးဆက်နေတဲ့အချိန်မျိုးမှာရေကူးနေရတာကိုသဘောကျတယ်နှင်းကြနေရင်ပုံတော်ကောင်းနေတဲ့သူကအခုဆိတ်ယောဂါကုဆေးရုံမှာအလုံးလုံးနေတယ် သူနဲ့ကျွန်တော်စကားလန်းကြောင်းစကားလန်းကြောင်းကထုံးစံအတိုင်းပြောရှင်မှုအကြောင်းကိုရောက်သွားတယ်။ဘသူနဲ့ပြောပြောကျွန်တော်ကိုမင်းနေကြမိန်းကောင်နှစ်ခုရှိတယ်။ပြောရှင်ချင်းဆိုတာကိုဘလို့တိုင်းတာမှလဲဘလို့အတိတ်ပဲဖွင့်မှလဲကျွန်တော်လည်းတည်တည်ချာချာတော့မသိဘူးဗျကျွန်တော်ပြန်ပြေးတယ်။ခင်ဗျာဆိုရင်တော့ဘလို့အတိတ်ပဲဖွင့်မလဲကျွန်တော်မေးလိုက်တယ်။ကျွန်တော်ဆာရာကခဏစဉ်းစားနေတယ်ပြန်ပြေးတယ်ပြောရှင်ချင်းဆိုတာဟာလူတယောက်ရဲ့စိတ်ခံစားမှုအခြေအနေ ပြီးတော့အဲ့ဒီစိတ်ခံစားမှုနောက်ကိုဘယ်လိုလိုက်နေသလဲဆိုတာကိုသိတဲ့နီလန်အရစ္စတိုတယ်ကလည်းဒီလိုပဲခက်ဆင်ဆင်ပြောခဲ့မှုတည်းပျော်ရွှင်မှုနောက်ကိုလိုက်မဲ့နီလန်ဟာပျော်ရွှင်ခြင်းလောက်နီးနီးကိုအရေးကြီးတယ်တဲ့ဒီနှစ်ခုဟာအတူတူပဲနီးမှန်လမ်းမှန်နေတဲ့ဖွဲ့စည်းထားတဲ့ဘဝဟာပျော်ရွှင်တဲ့ဘဝလို့ပြောလို့ရတယ်ဘာတွေကနေကျွန်တော်ထွက်လာတော့မနေ့၄ရက်ခွဲပြီကျွန်တော်အိမ်ဟိုတယ်ကိုရောက်တော့အဲ့ညာဘော်ကိုဝုန်းကနဲပြစ်လဲချလိုက်တယ် ဒီတစ်ခါတော့ကျွန်တော်အိုင်စလန်ရဲ့အမောင်ကိုကျေဇူးတင်မိပါတယ်. DOS EQUIS DOS EQUIS. ဘီယာကြော်ညာတစ်ခုတွေ့ဘူးတယ်။ဘီယာခွက်ကင်ထားတဲ့သူရဲ့မျက်နာမှာငှမဘဝအတွေ့အကြုံနဲ့အများကြီးရှိတယ်ဆိုတော့ပုံစံမျိုးအဝတ်အစားအကောင့်တွေဝတ်ထားတယ်။သူ့ဘေးမှာကောင်မလေးနှစ်ယောက်ထိုင်နေတယ်။လူနှစ်ယောက်လုံးသူ့ကိုကြည့်ညိုလေးစားတဲ့အကြည့်တွေနဲ့ကြည့်နေကြတယ်။စားတန်းထိုးထားတယ်။ပြင်းမှုကောင်းတယ်ဆိုတာရေးချင်မှုတစ်ခုပါတဲ့။ ပြည့်စည်အောင်တဲ့သူဖြစ်နေပေမဲ့ငွေရှိတော့မင်းကလေးတွေကြွေကြပြီပေါ့လေပျော်ရွှင်ခြင်းဟာလေဒီလိုပါပဲရိုးရိုးပီစားဆက်နွယ်မှုတွေပတ်ဝန်းကျင်လူမှုအတိုင်းအတိုင်းဝင်ငွေပမာဏတွေအားလုံးကိုစွဲဖယ်လိုက်ရင်ပျော်ရွှင်ခြင်းဆိုတာရွေးချယ်မှုတသက်ပဲလွယ်တဲ့မမောဖို့ကောင်းတဲ့ရွေးချယ်မှုတော့ဟုတ်ချင်မှဟုတ်မယ်ရွေးရမယ့်အရာဆိုတာကတော့သိချရတယ်စန်းတန်းတဲ့ຢာတိဥဒ္ဓုတွေရဲ့အလဲမှာက봐အစုံးမှာအားလုံးရဲ့ဝေးရနေရမှာလူဖြစ်လာရတဲ့အိုင်စလန်လူမျိုးတွေအတွက် အ aya movie စိတ်ညစ်နေဖို့ဆိုတာလွယ်လွယ်လေးပါရုရှားလူမျိုးတွေလိုပေါ့ဒါပေမဲ့အိုင်စလန်လူမျိုးတွေဟာဗိုက်ကင်းလူမျိုးတွေလူမျိုးတွေပြီးပြီးနေမထွက်တဲ့ကောင်းကင်ကိုစိတ်စေကြည့်ပြီးလမ်းအသည်တခုကိုရွေးခဲ့တဲ့မူးမဲ့ပြီးရင်ပျော်အောင်နေမယ်ဆိုတဲ့လမ်းအသည်ပေါ့ကောင်းပါတယ်အမှောင်ထဲမှာတခြားလို့စရာပါများရှိသေးတယ်လို့လဲစင်မြဆောင်တက်ကထုတ်ဝေပြီးဆရာချမ်းမြေဝင်ဘာသာပြန်ရေးသားထားတဲ့ဒုက္ခမြေပုံအပိုင်းက part 2 go တက်ဆလောပြပါပြီနားဆင်ခဲ့သူအားလုံးကိုကျေးဇူးတင်ပါတယ် audio book by set